ကျွမ်းမင်းစစ်များကျမတို့နံပါတ်5ပိုင်းဖြစ်တဲ့ဝီတီမုတ်ပိုင်းပုံပိုင်းကိုကျွမ်းမင်းစစ်များကျမလေးပြီးခဲ့တဲ့ဘက်က30ပုံထီကုန်ပြီးသွားပြီเนาะကျွမ်းမင်းစစ်ပြီးတော့ချက်ခဲ့ပေးပါလားရှင်ချက်ခဲ့ပါလားအဲချက်ခဲ့ပါတယ်ဆိုရင်ကျမတို့အဲ့ဒီ30ပုံလေးကိုပြန်လေးနှိမ့်တဲ့သဘောလေးနဲ့နှွှေ့ကြည့်အောင်ပါเนาะအောက်ကနေစပြီးတော့ဇရာကိုအထက်ကိုပူဇော်သွားမှာဖြစ်ပါတယ်ရှင်။အနန္တကာသကျမနဲ့ပူဇော်မယ်နော်ဓမ္မမင်းရှင်များနဲ့ကျမနဲ့မချပြီးတော့ပါဘူးတူတူပူဇော်ရအောင်ပါ။အနန္တကာသလေတုယူဇနာကိုသိန်း6တောင်းရေတုယူဇနာ4သိန်း8တောင်းညေဒုယူဇနာနှစ်သိန်းလေးသောတိလာပထဝီသသိန်းနှစ်သောပန္ဓုပထဝီသသိန်းနှစ်သောငရေကြီးရှိတင်းစုံငရေကာလာတုံငရေတင်ကာတငရေရောရဝငရေမဟာရောရဝငရေပနငရေမဟာတာပနငရေအဝိစီငရေဘောင်းငရေကြီးရှိထပင်ဘုံငရေပြာဘူးငရေလက်ပံတော်ငရေတိပင်တော်ငရေဘောင်းဩဒရာငရေငဲတမျက်နာ၄ခုယံဤလေးမျက်နာ16ခုယံဤငရေကြီးရှိထ128ခုယံဤတဏီဘင်ဘုံငရေပြာဘူးငရေလက်ပံတော်ငရေတိပင်တော်ငရေကျိပိုက်ချောင်းငရေဘောင်းဩဒရာငရေငဲတမျက်နာ5ခုယံဤလေးမျက်နာ20ခုယံဤငရေကြီးရှိထ160ခုယံဤအပိလေးဘုံငရေသီရိစံပြိတာအတူရကေဘောင်းအပိလေးဘုံလူဘုံလူဘုံစာတုမဟာရေဘုံတာရိန်သာဘုံယာမဘုံသူတိသာဘုံနေမာနရတိဘုံပရနေမီသာဝတဝတ္တိဘုံဘောင်းနတ်ပြည်6ထက်လူဘုံနတ်ပြည်6ထက်ဘောင်းကာမသူဂတိ9ဘုံပယ်လေးဘုံကာမသူဂတိ9ဘုံဘောင်းကာမ17ဘုံမြမပါရိသ္စာဘုံမြမပရောဟိတဘုံမဟာမြမဘုံဘောင်းပထမဇန်3ဘုံပရိတာဘာဘုံအပမနာဘာဘုံအဘတရာဘုံဘောင်းဒုတိယဇန်3ဘုံပရိတာသူဘာဘုံအပမနာသူဘာဘုံသူဘကိဏဘုံဘောင်းတတိယဇန်3ဘုံဝေဟဖို့ဘုံအတိညတ္တဘုံအဝိဟဘုံအတ္တပါဘုံသူဒ္ဒတာဘုံသူဒ္ဒတိဘုံအကနေထဘုံဘောင်းသုတ္တဝါတ၅ဘုံဝေဟဖို့ဘုံအတိညတ္တဘုံသုတ္တဝါတ၅ဘုံဘောင်းသရုတ်ထဇံ9ဘုံအကတာနိစယရဏဘုံဝိညာနိစယရဏဘုံအကိဉ္စညာယရဏဘုံနေဝတိညာနာတိညာယရဏဘုံဘောင်းအရူပ၄ဘုံရူပ16ဘုံအရူပ၄ဘုံဘောင်းမြမဘုံ20
Kama Setebo, Pyamabo Nase, Bang Tong Setebo. Yaba Lashe. Hello, to Mami Simeo, to Mani Nili, a two live Miji Baume, a Pebe Neon Shivale. Kama Tugidi. Kama. Rupa. Arupa. Pyamabo. Oh, Bobby, and I saw in the mommy, Simia, D, don't say the wounds, the Yahoo, a colon Yababi lashing. And he might check it, Jamme, don't dawa, dang, ah, bongo, to mount the cow lout. Who's a baby on shin? Ah, we have bo. I can eat tabo. Bow. Dawata Nabo, but Timizam and Evon Shivale, Bari Valeshe, Dudiazam and Evon Shivale, Bari Valeshe. Tatiazem. Duriya bong, duriya za, tong bong. Tatiya za, bene bong shi ba le shi. Bari ba le shi. Bong, tatiya za, tong bong. Zrota za, bene bong shi ba le shi. Bari ba le shi. Atta Pabo, Arupa, Arupa, Lebo, Rupa, Arupa, Yamabo, Epe, Kamatugri, Kamatugri, Kunabonga, Bane, Bane, Pound Haralese. Kama Bari Valeshe Jesus Maria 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 Engineer Yiri di Sauta Lemo, Gantride di Sauta Lemo, Dulu Lupita Lemo Pene, Tatawamia Buado, Kudu, Akudu, Ganibo Mudiviro, Pila Jara Pide, Tatawari Machide, Akudu, Ganja, a Belibon Tana Bola Yari. Kudu Ganima, Gama Gudu, Jang, Gama Dugri Kunabon Bola Yari, Ruba Gudu, Jang, Ruba Sechabon, Yamabon Bola Yari, Aruba Gudu Ganja, Aruba Libon Bola Yari. Those are the Boma. Tini bong ne mama, Kujamaru Echega ma. A bear li bong can now sap your jimani. A bear suresagalone, Jimesui. A bear suresagalone di. A paya suresagalonga ni latari. Hobi no. A bear sura, a paya suresagalonga. A paya suragani. A bear loop your later, Nyamasagalong shibari. Now, a paya di bali sagalo. Ani bali sagalongo, Jamarua. A tagali tin like this. A yaboma, a tat tin lying. A bear swap chilla. I know a bear so resagalon di. Nyama zagalon la pali zagalon la. A bear so rosagalon di. Nyama zagalon la pali zagalon la. Nyama zagalon. Pali go biova so ye. A pa ya. Pali go bio ye. A pa ya. A pa ya so ready. Pali go. Nyama mulo like de Ludone, Deniabi, Bali, Chilida, Bali, Chechi, Mula Bali, a tagalitin like that, a tap like that. That's a pair so resagalo, a petty bari buying, Bali Sagalo, Modo. That's a paya gama, Bali Sagalo, Ali Sagalongo, Nyama mu beauty, Ari Bali go, a tatin like do, a payama, Yableboma, a tatin like do, a pairs of chillai. Bumi Soraga, Pali Sagalo, Nyama Mubula, Bong Tana, that's why a pair Pali Lubio, a paya Bumi
မြန်မာလိုပြောရင်အပယ်ဘုံလို့သုံးသွားတယ်။ဒါဆိုရင်အပါရအပယ်ဆိုတာပါလေ။အကြောင်းအပယ်ကိုရေးတဲ့အခါတိုင်းမှာဘလို့ရေးရမလဲ။အာရေအာပါဆောင်ရေးရပလက်တပယ်လို့ရေးလုံးဝတမှတ်မှမရဘူး။အပါရကလာတဲ့အတွက်အပယ်ဘုံအပယ်လေးဘုံကိုရေးတိုင်းအပယ်သည်ပါဆောင်ရေးချရပလက်တမှမှန်တယ်။ပါသောရေးရပလက်တကလည်းပယ်ပဲအတန်ထွက်ကပါသောရေးချရပလက်တကလည်းပယ်ပဲမတူပါသောရေးရပလက်တပယ်တယ်ဆိုတာပယ်ပလိုက်တာပယ်ရှားပလိုက်တာနားလေတယ်နော်တနည်းအားဖြင့်ဖယ်ပလိုက်ရေးပယ်ပလိုက်တယ်ဆိုရင်ဒါဝေးသွားတာဒီအပယ်မျိုးမဟုတ်ဘူးခုပြောမှာကအပါရကနေဖြစ်လာတဲ့အပယ်ဖြစ်တဲ့အတွက်အပယ်လေးဘုံကိုရေးတိုင်းရေးတိုင်းအာရေအပါစာရေးချရပလက်သက်ပယ်လို့ရေးရမယ်စလုံးပေါင်းတစ်ခါတည်းသင်ပါတယ်နောက်ဆိုရင်အပါရအပါရဲ့အပယ်ရဲ့အဓိပ္ပာယ်ကိုပြောပါဆိုအဓိပ္ပာယ်သိခြင်းရင်ပါဠိစကားလုံးအပါရကိုအဓိပ္ပာယ်ပေးခြင်းသူ့မှာစလုံးနှလုံးပေါင်းထားတာအပါရဆိုတာဒီဘာနဲ့ဘာနဲ့ပေါင်းတာလဲဆိုအပရဲ့အရရဲ့ပေါင်းထားတာတိရမယ်အပနဲ့အရာပေါင်းလိုက်တဲ့အခါအပေါင်းလေးကိုဖြုတ်လိုက်ရင်အဲ့ဒီအာလေးကပါဆောင်မှာရေးချလာတင်လိုက်တာလေသဘောပေါက်တယ်နော်ဒါကြောင့်ဒီအပေါင်းလေးကိုဖယ်လိုက်ရင်ဒီမှာအရာမှာပါတဲ့အသည်ပါဆောင်ဘောပါလာတင်လိုက်ရင်ရေးချလာဖြစ်ရင်အပါရပြန်ဖြစ်တယ်သဘောပေါက်သလားဒါဆိုရင်အပါရမှာအရာအပဆိုတာဘာလဲဆိုရင်ခင်းတော်အရာဆိုတာဘာလဲကုသိုလ်ကောင်းမှုဒါဆိုရင်အပအရာမှာအရာဘက်ကပြောရင်အရာကုသိုလ်ကောင်းမှုမှအပกินနေတဲ့ဟုတ်ပြီနော်အဲ့ဒါကိုပြန်ပြီးတော့တလုံးနဲ့ပြန်ပေါင်းကြည့်ရင်အပေါင်းလေးကိုဖြုတ်လိုက်အပေါင်းလေးကိုဖြုတ်လိုက်ပြီးတော့ဒီမှာရအရာမှာအာလေးမရှိဘူးလားအဲ့ဒီအာလေးဒီဒီအပမှာလာပေါင်းလိုက်တော့ရေးချလာဖြစ်လိုက်တယ်။အဲ့ဒီရေးချဘလို့ရေးချလဲလို့ပြောရင်ရေးချမှာစလုံးပုံစံနှစ်မျိုးရှိတယ်။နော်ရေးချမှာစလုံးပုံစံနှလုံးနှစ်မျိုးရှိတယ်။တမျိုးကရတယ်နော်။တမျိုးကဒါကို white ချလို့သုံးတယ်။ဒီလိုမျိုးဆိုရင် mock ချလို့သုံးတယ်။ဟုတ်ပြီနော်ဒါကလည်းဘာလို့လဲဆိုတော့ပါဠိစာပေရေးတဲ့အခါဓမ္မမိတ်ဆွေတို့မြန်မာစာနဲ့ကျွန်တော်တို့ကမြန်မာပြန်နဲ့တင်နေတော့မြန်မာစကားလုံးလေးတက်ဖို့လိုတယ်အဲ့ဒီဝိုက်ချစကားလုံးဒီစလုံးတွေတိုင်းမှာအခုကျွန်တော်တို့မောင်ချရေးလို့ရတဲ့စလုံးတို့ဒီဝိုက်ချရေးလို့မရအောင်ဆိုပါစို့ဒီဝိုက်ချမောင်ချလို့ဒါကိုဘာလို့ခေါ်လဲဒါကိုဒီရေးချပုံစံကိုဘာလို့ခေါ်လဲမောက်ချလို့ခေါ်တယ်ဒီရေးချပုံစံကြရင်ဝိုက်ချဝိုက်ဝိုက်ကလေးချဝိုက်ချအပေါ်ကကြတော့မောက်ပြီးမှချလို့မောက်ချအဲ့ဒီမောက်ချစကားလုံးဒီစလုံးတိုင်းရေးခွင့်မရှိဘူးဟုတ်လားကျမတို့ရေးချစကားလုံးနေမှာပြီးတွေတဲမှာကျမတို့ကာကြီးဆိုတဲ့စကားလုံးပြီးခါခွေးမလာဘူးလားကာကြည့်ပြီးဘာလာလဲအေးကျမကကာကြည့်ပြီးဘာလာလဲဆိုပြူးကြည့်နေတော့ကျမကဘလို့သင်ရမှန်းမသိဘူးเนาะကာကြည့်ပြီးဘာလာလဲအဲ့ဒါတော့တက်တယ်မှန်လားယင်เนาะအဲ့ဒါပါသင်ရမယ်ဆိုရင်တော့เนาะအဲ့တော့ကာကြည့်ပြီးကျမတို့ကာကြည့်ပြီးလို့ရှင်ခါခွေးလာမယ်ဒါခါခွေးဟုတ်လားခါခွေးရှိမယ်ခါခွေးပြီးရင်ဘာလာလဲကားငယ်ရှိမယ်ကားငယ်ပြီးရင်ကာကြည့်ပြီးကာကြီးခါခွေးကငယ်ကာကြီးငရေကခါခွေးရေကငယ်ရေငရေတီကျမတို့စလုံးရေးတဲ့အခါမှာဝိုက်ချနဲ့ရေးလို့မရဘူးသူ့ကိုရေးရင်မောက်ချနဲ့ရေးရတယ်သူ့ကိုရေးရင်ဒီမှာဝိုက်ချနဲ့ရေးလိုက်ခါခွေးဒီဝိုက်ချနဲ့ရေးလိုက်ရင်ဘာနဲ့တူသွားလဲစလိန်နဲ့တူသွားတယ်။ကားငယ်ဒီဝိုက်ချနဲ့ရေးလိုက်ငါဒီလေဝိုက်ချနဲ့ရေးလိုက်ကာကြီးနဲ့လိုလိုဘာလိုလိုတွေဖြစ်သွားမယ်။ဒ
ဒါကြောင့်ကျမတို့ကခါခွေတို့ကငေတို့ငါတို့ကိုရေးတဲ့အခါတိုင်းမှာကျမတို့ကဘာနဲ့ရေးရလဲဆိုရင်ခါခွေရေးချာခါကငေရေးချာငါရေးချာဒါဟုတ်ပြီနော်ပြီးရင်ဒါတစ်စလုံးတစ်မျိုးနောက်တစ်ခါစလုံးဝက်စာလုံးစလေစာခွေစမြင်ဆွေညပြဿနာဘာမှမရှိပြီးရင်ကျမတို့ပါဇောက်ဝက်ပါဇောက်ဝက်မှာဆိုလို့ရှိရင်ကျမတို့ကပါဇောက်ကိုကျမတို့ကြည့်တဲ့အခါကျရင်ပါဇောက်ဟုတ်ပြီနော်ပါဇောက်ရှိမယ်တောက်တဲ့ခါကျမတို့ကျန်တာရဲတစ်ခါလေးပြောကြပါစို့ဝရှိမယ်ဟုတ်လားဟုတ်တယ်နော်အဲ့အရာတွေကိုကျမတို့ကဝိုက်ချများသွားရေးလိုက်လို့ရှိရင်ဟာနဲ့တူမယ်ဒါကဘာနဲ့တူဒါဆိုရင်သူတို့ရေးရင်ဘာရေးရလဲမောက်ချဒါဆိုရင်အခုလေဒီနေရာမှာပါဇောက်ဖြစ်နေတဲ့အတွက်ကြောင့်ပါဇောက်ကိုရေးရင်ဘာနဲ့ရေးရလဲကိုကျမတို့ဒီနေရာမှာအပမှာကုနာအရာကအလေးရဒီမှာလာတင်လိုက်တော့ရေးချလာဖြစ်သွားပြီနော်ဒါဆိုရင်ဘာဖြစ်အပါယအပါယကိုသိကြည်ကျမတို့တခါပြန်ခွဲလိုက်ရင်အပအပေါင်းအယပြန်ဖြစ်သွားတယ်ရှင်းလားလို့ဒါဆိုရင်အပါယဆိုဒီမှာဘာနဲ့ဘာနဲ့ပေါင်းတာလဲအပနဲ့အယနဲ့ပေါင်းထားတာအပဆိုတဲ့အဓိပ္ပာယ်ကกินတော့အယဆိုတဲ့အဓိပ္ပာယ်ကကုသိုလ်ကောင်းမှုဒါဆိုရင်အပနဲ့အယပေါင်းလိုက်တော့အပါယအပါယမြမာမှုပြလိုက်တော့အပေအပေဆိုသည်မှကုသိုလ်ကောင်းမှုမှกินတော့ဘုံဆိုတော့နေရာဌာနဒါဆိုရင်အပေဘုံသည်ကုသိုလ်ကောင်းမှုတွေကနေกินတော့မှာလောကกินတာမဟုတ်ညာတော့အာဖြင့်กินတဲ့ဘုံဌာနဒါကြောင့်အပေဘဏနာတို့သည်ကုသိုလ်ကောင်းမှုတွေကနေညာတော့အာဖြင့်กินတယ်လို့ပြောရင်ညာတော့အာဖြင့်ဆိုတဲ့စကားလုံးလေးပါရင်နဲနဲကျင်းကျင်းတော့ရှိတယ်ဒါကြောင့်အပေဘုံကိုရောက်သွားရင်ဒီလေငရေတရိစ္ဆန်ပြိတ္တာအသူရအဲ့ဒီလေးဘုံဌာနတို့သည်လေးဘုံလုံးကိုခြုံပြီးပြောရင်ငရဲကိုလည်းအပေဘုံနဲ့ထည့်ရတယ်တရစ္ဆန်ကိုလည်းအပေဘုံနဲ့ထည့်ရတယ်ပြိတ္တာကိုလည်းအပေဘုံနဲ့ထည့်ရတယ်အသူရကေကိုလည်းအပေဘုံနဲ့ထည့်ရတယ်အဲ့ဒီလေးဘုံစလုံးတို့သည်တဲ့ညာသောအာဖြင့်ကုသိုလ်ကောင်းမှုတွေကကင်းပါတယ်တဲ့နားလည်ပြီနော်ဒါဆိုညာသောအာဖြင့်ကုသိုလ်ကောင်းမှုကကင်းရဘုံဌာနသည်ဘယ်နှဘုံရှိလဲလေးဒါဆိုရင်အကုန်လုံးတော့မဟုတ်ညာသောအာဖြင့်ပြောတဲ့အတွေ့တချို့ဘုံတွေကြရင်နည်းနည်းချင်းချင်းတော့ကုသိုလ်ဖြစ်ခွင့်ရှိတယ် for example ငရဲဘုံဌာနကြသွားရင်ကုသိုလ်ကောင်းမှုမရှိတော့ငရဲဘုံဌာနသည်အကုသိုလ်တွေရဲ့အကျိုးတွေပဲသူလုပ်ခဲ့တယ်အကုသိုလ်ရဲ့အကျိုးတွေကိုသာခံရတယ်သူ့မှာကုသိုလ်ရဲ့အကျိုးကိုဆံရတယ်ဆိုတာမရှိတော့ငရဲကိုကြောင်းရင်အကုသိုလ်ရဲ့အကျိုးကိုကျမတို့ဆံမဒေါခင်များတင်ပထမတစ်ချိန်မှာသင်ပြီးပြီအကုသိုလ်ဆိုဒီမှာမကောင်းတဲ့သဘောအပြစ်ရှိတဲ့သဘောမကောင်းတဲ့အကျိုးကိုပေးတတ်သောအကြောင်းသဘောဟုတ်လားအဲဆိုရင်အကုသိုလ်လုပ်ခဲ့တဲ့အတွက်အပေဘုံကိုကြောက်ရောက်သွားပြီဆိုရင်အပေဘုံမှာမကောင်းတဲ့အကျိုးကိုအကုသိုလ်ရဲ့အကျိုးကိုအကုသလဝိဘဲလို့သုံးတယ်ဟုတ်လားကုသိုလ်ရဲ့အကျိုးကိုကုသလဝိဘဲလို့သုံးရတယ်ဒါဆိုရင်အပေဘုံကိုရောက်သွားတာဒီဘဲကံကြောင့်လေအကုသိုလ်ကံကြောင့်ဆိုရင်အပေဘုံဌာနရောက်ရင်ဘာအကျိုးတွေလာမှာအကုသိုလ်ရဲ့အကျိုးတွေထဲမှာငရဲဘုံဌာနသည်အကုသိုလ်ရဲ့အကျိုးတွေကြီးပဲခံရမယ်အဲ့ဒီအကြောင်းနောက်မှတော့မယ်အဲ့တော့ငရဲဘုံဌာနရောက်တော့မှကုသိုလ်လေးလှုပ်ချင်တယ်ဆိုလှုပ်ခွင့်မရှိဘူးကုသိုလ်ကောင်းမှုမှကင်းတယ်တရိစ္ဆန်တရိစ္ဆန်ဘုံဌာနသည်လည်းအကုသိုလ်ကြောင့်ရောက်တာပဲတရိစ္ဆန်မှာကုသိုလ်ကောင်းမှုမှကင်းတယ်လို့လုံးဝပြောလို့မရအောင်တရိစ္ဆန်မှာတချို့တရိစ္ဆန်နေသည်ကုသိုလ်ကောင်းမှုနည်းနည်းချင်းချင်းလှုပ်လို့ရတာမရှိဘူးလားဆိုပါဆိုရဲသူတော်ကောင်းသားမှနေရတဲ့တရစ္ဆန်တွေဆိုရင်သူတော်ကောင်းတို့ရဲ့တရားဗန်တွေပါတယ်ကြားရတာ哦မရှိဘူးလားမြတ်စွာဘုရားပွင့်တဲ့အချိန်မှာ
ဟုတ်တယ်လားမြတ်စွာဘုရားပွင့်တဲ့အချိန်မှာကတ္တဗမြတ်စွာဘုရားရှင်လက်ထက်တုန်းကကတ္တဗမြတ်စွာဘုရားရှင်ရဲ့တပည့်ယဟန်တွေတဲကအဘိဓမ္မာကိုဆောင်ယူထားတဲ့ယဟန်နှစ်ပါးတွေရထားတဲ့အဘိဓမ္မာတွေမမေ့ပြအောင်ဆိုပြီးတော့အမြဲတမ်းရွတ်ဖတ်တရစေနေတာ။အဲ့ဒီသူတရင်သူတို့တရင်သုံးနဲ့ဟလာလှိုင်ကူကြီးထဲမှာရှိတဲ့လင်းတို့ငှက်900တိနေတိုင်းအဘိဓမ္မာတရားတခါအဲ့ဒါကြောင့်တချို့တရစ္ဆန်တွေပါတယ်ဆိုရင်ဟလာမြတ်စွာဘုရားအလောင်းတော်လေတခါတရစ္ဆန်ဘဝရောက်တာတွေရောမရှိဘူးလားအဲ့ဒီအချိန်မှာကုသိုလ်ကောင်းမှုလုပ်သွားတာတွေရောမရှိဘူးလားဒါကြောင့်တရစ္ဆန်ပုံဌာနသည်အကုသိုလ်ရဲ့အကျိုးတွေကြီးပဲခံရတာကြီးပဲလို့ပြောလို့မရအောင်တရစ္ဆန်မှာအကုသိုလ်ကုသိုလ်ကနေလုံးဝကင်းတယ်လို့ပြောလို့မရအောင်တရစ္ဆန်ပုံဌာနမှာကုသိုလ်တွေလည်းနည်းနည်းချင်းချင်းတော့လုပ်လို့ရတယ်အကုသိုလ်အကျိုးကြီးပဲလို့ပြောလို့မရဘူးကုသိုလ်ရဲ့အကျိုးကြောင့်တချို့ခွေးတွေဆိုရင်ပိုင်ရှင်ကတေးသေးချာချာမွေးထားတာမရှိဘူးလားဒါဆိုရင်မကောင်းကျိုးကြီးပဲခံရတာမဟုတ်ကောင်းကျိုးဆံရတဲ့ဟာရောမရှိဘူးလားတချို့ခွေးတွေဆိုကျမတို့တဲ့တောင်အစင်မြင့်နေရွှေဆွဲကျိုးဆွဲပေးထားတာနဲ့ဟုတ်တယ်လားဓမ္မမိတ်ဆွေများမာစီဒီစီးရတာနဲ့ဒန်းလော်မွေရနဲ့အိရတာတို့နေတိုင်းပါမုတ်ထောပတ်တို့ကျဲဥတို့အမဲသားတို့ချီဆိုပါတို့စရတာရောမရှိဘူးလားနေမကောင်းရင်တော့တရစ္ဆန်အထုကုဆရာဝန်နဲ့ပြတာတော့မရှိဘူးလားနော်နေမကောင်းလို့ဘာဖြစ်လို့လဲနှလုံးအားနေလို့ခွေးရရှိသေးတယ်ဟုတ်တယ်လားအဲဘာဖြစ်လို့လဲ drip သွင်းရတာရောမရှိဘူးလားစသည်စသည်ဖြင့်ကောင်းကျိုးတွေရှိတာရောမရှိနေမကောင်းရင်တော့တရားခွေနာရတဲ့ခွေးရောမရှိဘူးလားနောက်ဆုံးဆုံးပါသွားရင်တော့မှသာသာလေးဆုံးသွားလို့ရက်လေစွန်းဆိုတပိတ်တွတ်တာရောမရှိဘူးလားဘယ်သူလဲသာသာလေးဆိုမှမောင်ကြက်ကြီးတို့မောင်အောင်နဲ့တို့ဖြစ်နေတာတွေရောမရှိဘူးလားဒါကြောင့်တရစ္ဆန်ဘုံဌာနကြတော့ငရဲနဲ့မတူတော့ငရဲကကုသိုလ်ကောင်းမှုမှကင်းတယ်ငရဲဘုံဌာနကြမှကုသိုလ်လေးလှုပ်ချင်တယ်မရဘူးတရစ္ဆန်မှာတော့ကုသိုလ်လှုပ်တာရောမရှိဘူးလားရှိတယ်ဟုတ်တယ်လားနောက်တစ်ခါကြိတ်တာအသူရကယ်တွေကြာရင်လေသင်ရအောင်ပါပေါ့အဲ့ဒီမှာကြာရင်သူတို့ကုသိုလ်ကောင်းမှုကလုံးဝကင်းတာမဟုတ်နည်းနည်းချင်းချင်းတော့ကင်းတယ်ဒါကြောင့်တချို့ပြိတ္တာဘဝရောက်ပြီးတော့ဒီဘက်ကနေပြီးတော့ကြံရက်တဲ့သားသမီးတွေကအမြတ်တမ်းဝေလို့တာတို့ခေါ်ခွင့်ရသွားရင်ကျွတ်သွားတာတွေရောမရှိဘူးလားဒါကြောင့်ပြောချင်တာခြုံပြောတာလို့သာမယ်အပေဘုံဌာနဆိုသည်မှကုသိုလ်ကောင်းမှုမှကင်းတော့ကင်းတော့ဆိုတဲ့နေရာမှာဗာလိထဲညာတော့အာဖြင့်ကင်းတယ်ဆိုတဲ့အတွဲကြောင့်နည်းနည်းချင်းချင်းတော့ဖြစ်ခွင့်ရတယ်လို့သိရမယ်ဟုတ်ပြီနော်ကုသိုလ်ကောင်းမှုမှကင်းတော့ဘုံဌာနကိုဘာလို့သုံးလဲအပါယအပေဘုံလို့သုံးတယ်ဘယ်နှဘုံရှိပါလဲ၄ဘုံအဲ့ဒီ၄ဘုံမှာဘာတွေလဲငယ်ရဲ့အဲ့ဒီမှာငရဲဆိုတဲ့အကြောင်းစပြောမယ်ငရဲဆိုတဲ့စကားလုံးဒီမြန်မာစကားလုံးမှာသွားပြီးအဲ့ဒါပါဠိလို့သွားမလုံးနဲ့နော်ငရဲဆိုတာမြန်မာစကားလုံးပါဠိစကားလုံးပြောပါဆိုနိရယကနေလာနိရယဘယ်လိုဆိုပါမလဲနိရယနိရယကနေပါဠိကိုမြန်မာမှုပြုလာတော့အဲ့ဒီမှာရပလက်ကလေးဒီရခေါက်ပေါ်မှာနောက်ပြစ်ကလေးတင်လိုက်တော့နိရဲဖြစ်လာဒါသည်မြန်မာစကားလုံးမဟုတ်တော့ဘာလဲ sorry ပါဠိစကားလုံးမဟုတ်တော့ဘူးမြန်မာစကားလုံးဒါတော့ဘယ်လိုဖတ်မလဲနိရဲနိရဲဘယ်လိုဖတ်မလဲနိရဲတကယ်လို့ဒါပါဠိသာဖြစ်ရင်ဒါလေးသိအောင်မယ်မြန်မာစာပေနဲ့ပါဠိစာပေရဲ့ထူးခြားချက်မှာမြန်မာစာပေမှာရပလက်ကေလဲရပဲရကောက်ကေလဲရပဲဒါမြန်မာစာပေမှာပါဠိစာပေကြရေရပလက်နဲ့ရကောက်သည်အတန်တွက်မတူတော့ရပလက်ကေရရကောက်ကေရရလို့ဖတ်ရကောက်ပါဠိဆိုရင်ရကောက်တွေ့ရလို့ရှာလိုက်ရဒါကြောင့်ဒါလေးကိုမှတ်ထားရအခုဒီနေရာမှာဒီစကားလုံးဒီပါဠိစကားလုံးဟုတ်လားဒါကြောင့်သူ့ကိုဘယ်လိုဖတ်မလဲနိရယဘယ်လိုဖတ်မလဲနိရယနာငယ်ရေလုံးကြီးတီနိရာကောက်ကေရရပလက်ကေဒါကြောင့်ဘယ်လိုဖတ်မလဲနိရယနိရယကိုမြန်မာမှုပြုလိုက်တဲ့အခါကျတော့ရပလက်တီရာကောက်ပေါ်မှာနောက်ပြည့်အနေနဲ့တင်လိုက်တဲ့အတွက်ဒါမြန်မာစကားလုံးဖြစ်သွားပြီမြန်မာစကားလုံးဖြစ်တဲ့အတွက်နာငယ်ရေလုံးကြီးတီနိရာကောက်ရေနောက်ပြည့်ရဲလို့လာမလုံးနဲ့တော့ရှာမလိုက်တော့ဘာလုံးလဲ
ရာကောင်းကေနောက်ပြည့်ရဲဘလို့ဖတ်မယ်နိရဲနိရဲကနေကာလကြာလာတော့ငရဲနားလေလားငရဲဆိုတာလေငနိရဲအကိုပေါ့ဒီလိုပြောတာမဟုတ်ဘူးငရဲဆိုတာဒီနိရဲကနေလာတာနိရဲဆိုတာဒီနိရယဆိုတော့ပါဠိကလာတယ်နားလည်ပြီလားရှင်ဒါဆိုရင်ငရဲဒီဘယ်ကလာတာလဲနိရဲနိရဲကလာတာနိရဲဒီနိရယနိရယရဲ့အဓိပ္ပာယ်ငရဲရဲ့အဓိပ္ပာယ်ကိုသိကျင်နေဆိုရင်နိရယရဲ့အဓိပ္ပာယ်ကိုကြည့်ရလားမရဘူးလားနိရိယဆိုတဲ့စကားလုံးသည်နိယနဲ့ပေါင်းထားတာတဲ့နိနဲ့အယပေါင်းထားတော့အဲ့ဒီမှာအယသည်ချမ်းသာဒုက္ခအယရဲ့အဓိပ္ပာယ်ကဘာလဲချမ်းသာဒုက္ခနိဆိုတာကမရှိဘူးတဲ့ဒါကြောင့်နိအယဆိုတဲ့အတွက်ချမ်းသာဒုက္ခမမရှိသောရက်ချမ်းသာဒုက္ခတွေမရှိတဲ့အရက်ကိုနိရယဆိုတော့ငရဲဘုံဌာနမှာဘာလုံးဝမရှိဘူးလဲလုံးဝမရှိဘူးဆိုရင်ဘာကြီးပဲရှိမလဲဆင်းရဲဒုက္ခငရဲကြမှာချမ်းသာခံစားဖို့စံစားဖို့မတွေးနဲ့တော့ကိုလုတ်သည်မြအာဟုတုရဲ့စိုးကျိုးတွေကိုတနှစ်တပိုးအတိုးရောအရင်ရောဆက်ရတော့မှာဟုတ်ပြီနော်အတိုးရောအရင်ရောဆက်ရတော့မယ်ဒါကြောင့်ငရဲဘုံဌာနသည်ချမ်းသာဒုက္ခမရှိတဲ့အရာတနည်းချမ်းသာဒုက္ခမှကင်းသောအရာငရဲဆိုတာနိရယမှာနိအပေါင်းအရာအဲ့ဒီမှာပါသောအရာသည်ချမ်းသာဒုက္ခအပါယတုံးကလည်းအပအပေါင်းအရာပဲမဟုတ်ဘူးလားအဲ့ဒီမှာပါတဲ့အရာကဒါကြောင့်ကျမတို့အရာတွေ့တိုင်းမတူအပါရမှာပါတော့အရာသည်ကုသိုလ်ကောင်းနိရိယမှာပါတော့အရာသည်ချမ်းသာဒုက္ခဒါဆိုရင်နိရိယမှာပါတော့အရာသည်ချမ်းသာဒုက္ခမှနိကင်းနေဆိုတော့မရှိဘူးချမ်းသာဒုက္ခတွေမရှိသောအရက်သည်နိရိယနိရေငရေဟုတ်ပြီနော်အပါယမှာပါသောအရာကကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုတွေကင်းသောအရက်ကိုအပါယအပေချမ်းသာဒုက္ခတွေကင်းနေမရှိတဲ့အရက်သည်နိရယနိယရသွားပြီလားရပြီနော်ဒါလေးမှတ်မိလားဓမ္မမိတ်ဆွေတို့သိယုံလေးပဲအပါယရဲ့အဓိပ္ပာယ်ပြောပြပါကင်းသောဘုံဌာနဆိုတော့အရက်ပေါ့နော်နိရယကိုပြောပြပါဆိုရင်ချမ်းသာဒုက္ခမှာအဲ့ဒါဒီဓမ္မမိတ်ဆွေတို့သိဖို့ပဲစာမေးပွဲမှာလေအပါယရဲ့အဓိပ္ပာယ်ပြောပါနိရယရဲ့အဓိပ္ပာယ်ပြောပါမမေးဘူးဝမ်းသာတယ်အဲ့ဒါဘယ်ကြိုက်မေးမလဲဆိုအဘိဓမ္မာဂုံဒူးဆောင်ဆိုရဲဒါကြောင့်အခုတည်းကသင်တဲ့ကတက်ထားရင်ဟိုဘက်ဒီကကြော်မှာလွယ်မလားမလွယ်ဘူးလားလွေလာပေါ့မေးသည်ဖြစ်စေမမေးသည်ဖြစ်စေကိုတက်ဖို့လိုတယ်အပေပုံဆိုသည်မှကုသိုလ်ကောင်းမှုတွေကင်းတဲ့အရာဖြစ်ရမှာငရဲဘုံဌာနဆိုသည်မှချမ်းသာဒုက္ခမရှိဘူးဆိုတာမရှိဘူးဆိုတဲ့စကားလုံးကကင်းတာပဲမဟုတ်ဘူးလားဒါဆိုရင်ချမ်းသာဒုက္ခတွေကင်းတဲ့အရာကိုငရဲကုသိုလ်ကောင်းမှုတွေကင်းတဲ့အရာကိုအဲ့ဒီမှာငရဲမာမငရဲကြီးရယ်ငရဲငယ်ရယ်ရှိကြတယ်တချို့ကပြောတယ်လေဟုတ်တယ်လားငရဲကြီးကိုနိုင်ရင်ငရဲလေးလည်းနိုင်တာပေါ့ငရဲလေးကိုနိုင်ရင်ငရဲကြီးလည်းနိုင်မယ်လျှောက်ပြောနေရမဟုတ်ဘူးနော်ဓမ္မမိတ်ဆွေများငရဲလေးကိုခံနိုင်မှငရဲကြီးကိုခံနိုင်မယ်တဲ့ဘယ်သူတွေသင်ထားလဲလဲမသိပါအဲ့လိုတွေပြောကြတာလေဟုတ်တယ်လားဒါကြောင့်တကယ်တမ်းပြောရင်ငရဲကြီးဆိုတာမူလပင်မကိုငရဲကြီးလို့သုံးတယ်အဲ့ဒီငရဲကြီးရဲ့အချမ်းအရံငရဲလေးတွေကိုကြတော့ငရဲငယ်လို့သုံးမယ်ငရဲကြီးငရဲငယ်စာလို့ပြောရင်မူလငရဲကြီးသည်ရှစ်ထက်ငရဲငယ်ကိုဩဒရာလို့သုံးမယ်ဟုတ်တယ်လားဩဒရာငရဲငယ်ဆိုခဲ့တယ်ဒါကြောင့်ငရဲကြီးဘယ်နှစ်ထက်လဲရှစ်ထက်ဒါကြောင့်မူလငရဲကြီးရှစ်ထက်သည်ဘာတွေလဲလို့ပြောရင်
tin so nghe ye ka la to nghe ye ro tin ka ta nghe ye ro ru wa nghe ye ma ha ro ru wa nghe ye ta pa na nghe ye ma ha ta pa na nghe ye nghe ye ji shit tha ho bi no nghe ji shit tha ya phu la မကုန်းနေပေါ်နေတာမရောက်ဘူးသူမရှိရောက်ခဲ့ဘူးမှာပဲနော်တမမိတ်ဆွေငရေနော်တမမိတ်ဆွေငရေကြီးအကြောင်းဒီနေ့စပြောရင်ငရေကြီးရှစ်ထက်ထဲမှာတင်စိုးငရေစလုံးပေါင်းလေးကိုကြည့်ရင်ตาရေးညံလေးတက်တင်ဇာခွဲလုံးတင်တချောင်းငင်ဝတ်သက်ဝိစပတင်စိုးဆိုတဲ့စကားလုံးဒီပါဠိဘယ်ကလာလဲဆိုရင်တင်စီဝကနေလာထားတာတင်စီဝတင်စီဝကနေဖြစ်တဲ့အတွက်မြမာမှုပြုလိုက်တဲ့အခါလုံဤတင်စံခါလုံဤတင်ဖြစ်ပြီးတော့အဲ့ဒီမှာဇာခွဲမှာဘာထည့်လဲတချောင်းငင်ထည့်လိုက်ပြီးတော့ဝမှာဘာလုပ်လိုက်လဲဆိုတော့အသက်တင်လိုက်တာနားလည်ပြီနော်ဒါဆိုရင်တင်စိုးကိုရေးတဲ့အခါဒီတင်စိုးငရဲ့ဒီဘာနဲ့တက်ရတင်စီဝကနေလာတဲ့အတွက်ဇိုးကိုရေးတဲ့အခါမှာလုံဤတင်တချောင်းငင်ဝမှာအသက်ဝိစပတင်โซညင်လားတင်โซနားလည်ပြီเนาะတင်โซတင်โซဆိုတာဘဲကလာလာလေတင်စီဝကတင်စီဝရဲ့အတိတ်ဘယ်ကိုတည်ချင်ရင်တဲ့နှစ်ဖြတ်ဖြတ်လိုက်မယ်ဆိုတန်အပေါင်းဇီဝတဲ့ဇီဝဆိုတာအသက်တန်ဆိုတာအဖန်ဖန်ဒါဆိုရင်တင်โซငရေတင်စီဝငရေဆိုတာအဖန်ဖန်ကင်မရာအောက်ကခေါင်းကုန်သွားအဖန်ပန်အထက်ထက်အသက်ရှည်တဲ့ညအမှန်မှနောက်ဘက်ကသွားရတာနော်အဖန်ပန်အထက်ထက်အသက်ရှည်သောငရဲကိုဘာလို့သုံးလဲတင်စိုးငရဲတင်စီဝဆိုတာအဲ့ဒီငရဲကိုရောက်ရင်ငရဲကြီးရှစ်ထက်မှာသူသည်နံပါတ်ဘယ်လောက်လဲတိငရဲကြီးရှစ်ထက်ကိုစင်နာသည်သူ့ရဲ့အကုသို့အနေအများကိုမူတည်ပြီးတော့အပေါ်ဆုံးငရဲသည်အကုသို့အကျိုးပေးတက်တာဆုံးဟိုအောင်ဆုံးဒီအကုသို့အကျိုးပေးအဆိုးဆုံးဒါကြောင့်လူကြီးတွေအားလုပ်တယ်ပြောလို့ရှိတယ်အဝီစီဂျိုးကတ်မဲ့ကောင်းကလေးဆိုပြောတာအဝီစီဆိုဟိုအောင်ဆုံးမှာနားလည်ပြီနော်ဒါဆိုရင်တင်စိုးငရဲကိုကြိုက်ရောက်တဲ့ငရဲသားငရဲသူတို့သည်ဘာလို့ရလဲဆိုအဲ့ဒီဘုံဌာနကိုရောက်သွားရင်သူသည်အဖန်ပန်အထက်ထက်အသက်ရှည်ရတယ်ဆိုတော့တေဖို့အကြောင်းကြီးကြုံလာပြီမဲ့မသေးသွားဘူးတဲ့အဲ့တော့ငရဲကိုရောက်ရင်မလွဲမဲ့သွေးဘု து အကြောင်းသိရမလဲဆိုရင်ငရဲဘုံဌာနကိုကြာရောက်တာဒီဒေါသအကုသို့ကံကြောင့်ကြာရောက်သွားတာဟုတ်လားကျမပြောပြီးသွားဒေါသအကုသို့ကံကြောင့်ဒေါသစိတ်နဲ့တေခဲ့ဒေါသကြီးလင်ပင်ငရဲရောက်ရအမှန်ပဲဆိုဒေါသကြောင့်တေခံဒီအချိန်မှာဒေါသထွက်သွားတယ်ဒေါသမှာအခုဆံမတော်ခင်များတင်သင်တော့မယ်ဒေါသမှာနှစ်မျိုးရှိတယ်တက်ဒေါသနဲ့ကြာဒေါသဒေါသဆိုစိတ်တသိအဲ့ဒီဒေါသစေတသိက်အရင်ခံကိုပါဠိလိုမူလလို့သုံးတယ်ဒေါသစေတသိက်အရင်ခံသောစိတ်ကိုဒေါသမူလရှိသောစိတ်ဒေါသမူစိတ်လို့သုံးတာဒါဆိုရင်ဒေါသမူစိတ်ဒီဘယ်ဟာအခြေခံပြီးဖြစ်သွားတာမူလဆိုတာအရင်ခံဆိုတော့ဒေါသအချင်းခံဒေါသဆိုတာစေတသိက်စေတသိက်ရဲ့နာမည်အဲ့ဒီဒေါသမှာကျမတို့သိနေတဲ့အဘိဓမ္မာမသိခင်တုန်းကဒေါသကရှူရှူရှဲရှဲဖြစ်တဲ့ဒေါသလာရှူရှူရှဲရှဲဖြစ်မယ်။អော်ကြហិតကြမယ်။យ៉ៃကြបោកကြမယ်។តាច់ကြဖြាត់ကြမယ်។အဲ့ဒီដោតាទៅតែដោតាလို့ទៅတယ်។តែដោតា។កូតែកូកូតែអ៊ីអាជីတဲ့ទៅមិនရှိတဲ့အခါမှာကိုယ့်ရဲ့ដោតាទីအစွမ်းကုန်បောက်ក្វဲပြလိုက်တာ។កាយេកានနဲ့လည်းបောက်ក្វဲတယ်။យ៉ៃမယ်តတ်မယ်ဖြាត់မယ်។វសីកានနဲ့လည်းបောက်ក្វဲမယ်။សេរីတိုင်းធွာយ៉ាងဖြាត់ကြမယ်។មណោកានနဲ့လည်းបောက်ក្វဲမယ်។ပါလို့လေသေသွားရင်ဒင်းသေးမကိုအေးမစသည်ဖြင့်အဲ့ဒါကာယကံဝစီကံမနောကံနဲ့ကိုယ့်ရဲ့ဒေါသကိုဗရိတ်လုံးဝမအုပ်ဖဲနဲ့အစွမ်းကိုဖြေအဲ့ဒီဒေါသကိုတက်ဒေါသလို့သုံးတယ်အဲ့ဒီလိုမဟုတ်ဘဲနဲ့ကိုယ့်ရဲ့ဒေါသကတော့မကျေနပ်နေဘူးဒေါသဆိုတာမကျေနပ်ဘူးမကျေနပ်တဲ့နောက်မှာပါလာဆိုတော့ခက်ထန်လာတာပါလာမကျေနပ်ဘူးခက်ထန်နေဆိုရရင်နူးညံ့မလားကြမ်းတမ်းမလားဒါကြောင့်ဒေါသဆိုတာမကျေနပ်ဘူးခက်ထန်နေကြမ်းတမ်းနေသဘောအဲ့ဒါတက်ဒေါသရဲ့သဘောပါကိုယ့်တဲ့အင်အားကြီးတဲ့ပုံကိုရှိလာပြီအင်အားကြီးတဲ့ဒေါသတော့ထွက်တယ်မကျေနပ်ပေမဲ့ကိုယ့်ရဲ့အလုံရှင်ဖြစ်နေမယ်
ကိုယ့်ရဲ့ဆရာဖြစ်နေမယ်ကိုယ့်ရဲ့မိဘရှိနေမယ်ကိုယ့်ထက်ဘလားတောင်းတောင်းဖြစ်နေမယ်စသည်စသည်မျိုးဆိုတဲ့ဒေါသလှုပ်လို့မရရင်ကြာဒေါသဘာလို့လဲမျက်ရည်ကြာတယ်ဟုတ်တယ်လားဖြစ်လာတယ်ပူဆွေးတယ်ငိုကြွေးတယ်အဆင့်တွေအကုန်လုံးတွေကြာဒေါသအဲ့တော့ကြာတော့တာရဲ့တဘာဝကလည်းညည့်ကြတယ်ငိုရတယ်ဆိုရဲသူလဲနူးညံ့လားခက်ထန်လားနူးညံ့လားဟမ်ညည့်ကြတာလေနူးညံ့လားခက်ထန်လားခက်ထန်တာပဲနှက်တွေညှစ်ရမယ်ဟုတ်တလားဘာညာဒီလိုတွေပါဒီလာလာဟုတ်လားစသည်ဖြင့်လာမယ်ဆိုရဲဒေါသရဲ့တဘာဝသည်တက်ဒေါသပဲဖြစ်ဖြစ်ကြဒေါသပဲဖြစ်ဖြစ်ဒေါသရဲ့တဘာဝသည်ခက်ထန်နဲ့ကြမ်းတမ်းနဲ့ဘာလို့ဖော်ထုတ်ပြလဲသူမကျေနပ်ဘူးဆိုတာပေါ့အဲကြောင့်ကလေးလေးသူလိုချင်တာမရရင်ခြေထောက်နှစ်ဖက်ကိုပုတ်ပြီးတော့ကာယကံကာယကံတစ်ဆက်ကလည်းငိုလားမငိုဘူးလားငိုတယ်ဒါဒီသူ့ရဲ့မကျေနပ်ချက်ကိုသူဖော်ထုတ်တာလေအဲ့တော့ဆုလို့နေတာတေခဏီအချိန်မှာဒေါသစိတ်နဲ့ပေကြတယ်မကျေနပ်ဘဲနဲ့တည်သွားတဲ့နေရာမှာတက်ဒေါသနဲ့တချို့ဆိုရင်ဆွဲသွင်းထားတဲ့စေးပိုက်တွေဘာတွေအကုန်လုံးဆွဲဖြုတ်တယ်ပါးစပ်ကလည်းပြောတာဟာစောင်းနေပါလေအကုန်လုံးကန်ကြောက်ပြစ်တယ်အဲ့ဒါတက်ဒေါသကြာဒေါသသမားကြတော့ဘာမှမလုပ်နိုင်တော့မျက်ရည်ကျတယ်တေကန်ဒီအချိန်မှာသားတွေသမီးတွေနဲ့ခွဲရတော့မယ်ဆိုလေမျက်ရည်ကျငိုကြွေးတာလေမလာဘူးလားဒါကြောင့်ဒေါသနဲ့တည်သွားမယ်တခုခုနဲ့တည်သွားမယ်ဆိုရင်ဓမ္မမိတ်ဆွေများအဲ့ဒီပုဂ္ဂိုလ်ဒီငရဲကြပါကြောက်ရတဲ့အချိန်မှာတဲ့သိရတယ်ငရဲပြည်ဘုံဌာနမှာငရဲကြီး၈ထက်ရှိငရဲကြီး၈ထက်လုံးမှာငရဲကြီးရဲ့၄ဘက်၄တန်းအရက်၄မျက်နှာရှိကြတယ်အရက်၄မျက်နှာမှာတဲ့ယုံထိုင်နဲ့ယုံဆိုင်တဲ့မင်းကြီးတွေရှိကြတယ်အဲ့ဒီမင်းကြီးတွေဒီစတုမဟာရဲ့နတ်ထဲမှာပါတဲ့ဝေမာနိကပြိတ္တာအတုရာမင်းကြီးတွေဝေမာနိကပြိတ္တာအတုရာမင်းကြီးတွေစိတ်ကောင်းအင်မတန်ရှိကြတဲ့အတွက်သူတို့ကအလားစေတနာဝင်တန်းအနေနဲ့ငရဲဘုံဌာနကိုကြလာတဲ့တတဝါတွေကိုကူညီဖို့ငရဲရဲ့၄ဘက်၄တန်းငရဲဘုံဌာနတွေအကုန်လုံးကပဂရိမြေကြီးမရှိဘူး။တန်မြေပြင်တန်မြေပြင်၄ဘက်၄တန်းမှာဟာလာဟင်းလင်းဘခုမှမရှိဘူး။၄ဘက်၄တန်းမှာကောင်းငရဲမှာကောင်းကင်မရှိဘူး။မြေကြီးမရှိဘူး။နော်အဲ့တော့ငရဲသည်ထောင်ကြီးတစ်ခုလိုပဲ၄ဘက်၄တန်အထက်အကုန်လုံးဒီတန်မြေပြင်ကြီးတွေနဲ့တန်ပြားကြီးတွေနဲ့အကုန်ကာထားပြီးသားအဲ့ဒီရဲ့၄ဘက်၄တန်မှာအပေါ်ကလည်းတန်တစ်ထက်နဲ့တစ်ထက်အပေါ်တွေမှာလည်းတန်နေပဲသွားမှာပေါ့နော်အဲ့တော့ဆိုလိုတာအောက်မှာလည်းအောက်ထက်တွေနဲ့သွားမှာဆိုလဲတန်မြေပြင်ပဲမြေကြီးပဂရိမြေမရှိဘူးတန်မြေပြင်အဲ့ဒီတန်မြေပြင်အကုန်လုံးဒီအင်မတန်အပူတွေနဲ့လောင်မြိုက်နေတဲ့ရဲရဲညိနေသောထိလို့မရအောင်ပူနေသောတန်မြေကြီးကြီးအဲ့ဒီမှာငရဲကိုကြလာတဲ့တတဝါတို့မှာအကုသိုလ်ကံနည်းသည်ဖြစ်စေများသည်ဖြစ်စေအရင်ဆုံးအဲ့ဒီသတုမဟာရဲ့နတ်အနွယ်ထဲမှာပါတဲ့ဝေမာနိကပြိတ္တာမင်းကြီးဖြစ်တဲ့ယမမင်းကြီးနဲ့လာတွေ့ရတယ်ယမမင်းကြီးကတပါးတည်းရှိတာမဟုတ်ဘူး၄ဘက်၄တန်မှာတင်စိုးငရဲမှာလဲအရှိဘက်မှာတကပေါက်တစ်ခုရှိမယ်အနောက်ဘက်မှာတကပေါက်ရှိမယ်တောင်မြောက်မှာရှိမယ်အဲ့ဒီ၄ဘက်၄တန်လုံးမှာယမမင်းကြီးတွေကရုပ်ဆိုင်စပွဲလေးနဲ့ထိုင်မှာပေါ့ဟုတ်ပြီနော်အဲ့ဒီယမမင်းကြီးတွေကကုညီပေးတဲ့ငရဲကိုကြလာတဲ့တတ္တဝါတွေကုညီပေးမဲ့မင်းကောင်းမင်းမြတ်တွေပဲအင်မတန်စိတ်ကောင်းရှိတယ်အဲ့တော့သူတို့ကငရဲကိုကြလာပြီဆိုရင်အရင်ဆုံးယမမင်းထံကိုငရဲဒိန်းတွေကခေါ်သွားတယ်အဲ့ဒီငရဲဒိန်းဆိုတာကလည်းတိတ်ထုဆန်းတယ်သူတို့ကြတော့စိတ်ဓာတ်ကအင်မတန်ကျန်းတန်းတယ်သူတို့ယမမင်းကိုကငရဲဒိန်းနေကဘသူကားမှလာခပေးတာမဟုတ်အလုံးကသူရဲ့စိတ်တွေနဲ့လို့အဲ့ဒီငရဲဒိန်းနေသည်စတူမာရဲ့နတ်အတွေထဲမှာပါနေတဲ့နတ်ဘလူးတွေရက်ခိုက်တွေဘလူးတို့ရက်ခိုက်တို့ကသူကအင်မတန်စိတ်တွေကြမ်းတမ်းပြီးတော့ငရဲကိုကြလာတဲ့တတ္တဝါတွေကိုသူကနှိမ့်ဆက်ညှဉ်းပန်းဖို့လာထားတာသူကအကုသို့ကံလာယူတာကြမ်းတမ်းချက်တဲ့နေမှာလူပြေမှာလဲအာနာဘကွက်သားတွေရှိတယ်လို့ပဲလीသူတို့ကအဲ့လိုမျိုးဆိုတော့အရင်ဆုံးငရဲကြလာတဲ့တတဝါတွေကိုအဲ့ဒီငရဲဒိန်းတွေကနေပြီးတော့ယမမင်းထံဆွဲခေါ်လာကြအရင်ဆုံးလောက်လာသူတို့ရဲ့အလုပ်ငရဲဒိန်းတို့ရဲ့အလုပ်တွေနှစ်လုပ်ရှိတယ်တစ်လုပ်ကငရဲကြလာတဲ့တတဝါတွေရဲ့အကုသိုလ်ကံအ ਨੇ အများပေါ်မူတည်ပြီးယမမင်းစီပို့ရတယ်ယမမင်းစီပို့တဲ့အခါယမမင်းကစစ်ဆေးပြီးစစ်ဆေးလိုက်ပြီးတော့မှအကုသိုလ်ကံနှဲသွားတယ်ဆိုရင်လွတ်သွားပြီယမမင်းကငရဲကိုမပို့
သူအကုသိုလ်ကံနေတယ်ကုသိုလ်ရှိခဲ့တယ်ဆိုရင်ပြန်သတိရစီပြီးတော့လွတ်သွားပြီဆိုရင်ငရဲမကြောက်အဲတကယ်လို့သူ့မှာကုသိုလ်ရဲ့လို့ဘာမှမရှိအကုသိုလ်တွေကြီးပြီဆိုတော့ယမမင်းကမကယ်နိုင်ရင်တော့အဲ့ဒီခုနငရဲဒိန်းတွေအကုန်လုံးကသူ့သက်ဆိုင်ရာငရဲဘုံဌာနမှာတင်ဆိုးငရဲကာလာတော့ငရဲသူ့တန်ရတရအမေဖေစသည်တွေကိုတတ်ထားတဲ့သူဆိုအဝီစီငရဲကြစေဆိုအဲ့ငရဲဒိန်းတွေကခေါ်သွားပြီဆိုငရဲမကြီးရဲ့တကားပွင့်သွားပြီအဲ့ဒီငရဲဒိန်းတွေကသူ့ဘုံဌာနကိုရောက်တာမှန်တယ်မြောက်သူကဘာလုပ်လဲဆိုရင်တက်ဖြတ်နှိပ်ဆက်ပြီပဲတဲ့တော်ပါပြီနော်အဲ့တော့ယမမင်းအကြောင်းပြောမယ်ဆိုယမမင်းစီကိုငရဲကြတဲ့တတဝါတွေကျမတို့လည်းပါပခဲ့မှာပါနော်ငရဲစီကိုရောက်လာတဲ့အခါမှာယမမင်းကိုအဲ့ဒီမှာနှက်ဖဲလေသူကစတုမာရိနှက်ထဲပါတာစတုမဟာရိနှက်အနွယ်ထဲပါတဲ့အတွက်ကြောင့်ဒေဝလို့သုံးတယ်ဒေဝယမမင်းကနေပြီးတော့လူပြေကိုတဲ့တမန်တော်ငါးဦးဆီလွတ်တယ်ယမမင်းဒီလူပြေကိုတမန်တော်ငါးဦးဆီလွတ်တယ်တမန်တော်ဒုတလို့သုံးတယ်ဒုတလို့သုံးတယ်နည်းနည်းလေးကျမကြိုရေးပေးထားတာဒီမှာဒေဝဒုတဒေဝဒုတဒေဝကနတ်မင်းဘယ်သူလဲလို့ပြောရင်ယမမင်းဒါယမမင်းအဲ့ဒီယမမင်းကနေဒုတဆိုတာတမန်တော်ကိုစစ်ထားတယ်တမန်တော်တွေစေလွတ်တယ်ဒါကြောင့်ဒေဝဒုတဆိုရင်နတ်ကနေလွတ်ထားသောတမန်တော်ဒုတရဲ့အဓိပ္ပာယ်ကဓာတွေနှစ်ချောင်းငယ်ဒုတာမူရတဒေဝဒုတတုတ်တန်ဆိုတာကတရားဖျားဟောထားတာဒါကြောင့်ဒေဝဒုတတုတ်တန်မှာမြတ်စွာဘုရားဒီဟာကိုဟောပြထားတယ်အဲ့ဒီမှာဒေဝရဘာကိုယူရလဲဆိုရင်ယမမင်းအဲ့ဒီယမမင်းဒီနတ်ဖယ်နော်ဘာနတ်လဲစတုမဟာရိနတ်အနွယ်ထဲမှာပါနေတယ်ဟုတ်ပြီနော်အဲ့ဒီဟာကြောင့်ဒေဝဒုတဒုတဆိုတာတမန်တော်ကျမတို့စကလုံးရှိတယ်လေဓမ္မဒုတဓမ္မဒုတဓမ္မဒုတဆိုတာဓမ္မကတရားဒုတကတမန်ဟုတ်ပြီနော်ဒါကြောင့်ခုကျမတို့ဆရာမတွေမျိုးတွေရွာတွေရန်ကုန်မြို့ပေါ်မှာရှိတဲ့နေရာတွေစာသွားတင်နေဆိုအဲ့ဒါပါလေဓမ္မဒုတ။ဒါကြောင့်ဓမ္မဒုတခရီးစဉ်လို့ကျမတို့သုံးတယ်။ဟုတ်ပြီနော်။ဒါလေသာသနာပြုသွားကြတာဒီဓမ္မဒုတပဲ။တရားတမန်တော်ပဲ။ဒါကတရားတမန်တော်ဆိုရင်ဓမ္မဒုတလို့သုံးတယ်။ဒေဝဒုတကြတော့ပါလေယမမင်းရဲ့တမန်တော်ယမမင်းကြီးကတဲ့လူပြေကိုတမန်တော်ငါးဦးဆီလွတ်ထားတယ်။အဲ့တော့ငရဲကြလာတဲ့တတဝါတွေကိုယမမင်းကစစ်ပြီတဲ့အချင်းအသင်ပေါ်ကြီးကြီးနာနာလေးနဲ့သူကမင်းအသင်နဲ့တင်ခုငရဲကိုရောက်လာပြီငရဲဘယ်ငရဲကြမယ်ဆိုတာမပြောသေးဘူးနော်တင်ငရဲကိုရောက်လာပြီလူပြေမာလေးတဲ့တလက်အိတ်တက်ခါဇကလေးလေးတွေတွေ့ဘူးလားတဲ့ဟာတွေ့ဘူးပါလေပေါ့အဲ့ဒီကလေးလေးကိုမြင်တဲ့အခါမှာအဲ့ဒီကလေးလေးတွေတဖြည်းဖြည်းချင်းကြည့်မြင်ရအောင်မယ်သူဒီကလေးဘဝရောက်တယ်ဆိုတာနဲ့ကြည့်ရအောင်မယ်အိုရအောင်မယ်နားရအောင်မယ်သိရအောင်မယ်မတွေးမိဘူးလားတဲ့တွေးပြီးတော့ကလေးဘဝတဲကတန်ဝေကမြင်ပြီးတော့တန်ဝေကရပြီးတော့ကုသိုလ်တွေများလုပ်ခဲ့ဘူးလားဆိုကလေးမြင်ရင်တန်ဝေကမရောက်ကျမတို့နဲ့အတူတူပဲကလေးမြင်ချစ်စရာလေးတော့ဆိုတာနဲ့ပဲပြီးခဲ့တယ်ဆိုကုသိုလ်သတိမရပါဘူးဆိုဒီမှာသူတစ်ခါကြသွားပြီနောက်ဆိုရင်အသက်ရွယ်ကြီးတဲ့ဒါတနည်းအားဖြင့်ကလေးစွာဇာတိကိုပြောနေတာဇာတိဒုက္ခမြင်ပြီးတော့ဒီဓမ္မမိတ်ဆွေတော့ဖြစ်လာတော့မသိဘူးကျမကတော့ကလေးလေးတွေတွေ့ချစ်တော့ချစ်ပါတယ်ကလေးဘဝများပြန်လိုချင်သေးလားလို့မင်းကျမတော့မလိုချင်တော့ကလေးဘဝဆိုကြောင်းတက်ရအောင်မယ်စာကျက်ရအောင်မယ်ကြောရအောင်မှမလိုချင်တော့တချို့ကတော့ရှိတယ်မလားငယ်စဉ်ကလေးဘဝကိုတစ်ခါပြန်ပြီးရခြင်းသေးတယ်အပြစ်မရှိသေးတဲ့ကလေးလေးဘဝကိုတစ်ခါပြန်ပြီးရခြင်းသေးတယ်တချင်းသာဆိုကြတာကျမတော့မလိုချင်ကလေးဘဝရဲ့ကြီးပြင်းကြော်ဖြတ်ရအောင်မအောင်ခုရှိနေတဲ့တူတွေတူမတွေခုဆိုကျမတို့ဆိုမြီးတောင်ရမယ်မြီးတွေကြည့်ပြီးလို့ရှင်အဲ့ဒီဘဝမလိုချင်တော့ဟုတ်ပြီနော်တို့ငယ်ငယ်တုန်းကွယ်တငယ်ချင်းဟလာအပေါင်းဖော်ရင်းနဲ့ကောက်ရိုးပုံနေကြရောင်ပေအစိုးကိုဆလွယ်တိုင်းလည်းမလုပ်ချင်ဘူးဓမ္မမိတ်ဆွေများနော်အဲ့ဒီဘဝလေခုကလေးတွေကြည့်ပြီးတော့ကြောဘုတ်အိတ်ကြီးနဲ့သူတို့ခင်ဗျာစာတွေတင်လိုက်ရတာဟုတ်လားကျမတို့ကလေးဘဝနဲ့သူတို့ကလေးဘဝနဲ့တူဦးမတူ
ကျမတို့ကလေးဘဝစနေတနင်္ဂနွေတွေကျောင်းတက်ပြီးတာနဲ့အော် sorry တနင်္လာနေ့တောက်ကြကျောင်းတက်စနေတနင်္ဂနွေတွေကျောင်းပိတ်ရဲ့မှာတောက်ကြနေ့ဆိုလွယ်အေးကိုဘုံကနေပြည့်ပြီးကစားလို့ကောင်းကောင်းရတယ်ဟုတ်တာကျောင်းမှာလဲ PD ဂျိန်းစွာရှိသေးတယ်ကျူးရှင်စွာငဲတဲ့တန်းတော့မရှိပါဘူး guide လည်းမရှိပါဘူးဟုတ်ကဲ့လားအိမ်မြန်မာရင်စာအော်ချက်ပြီးသွားတာပဲအခုကလေးတွေကြည့်ရင်ကျမဒူတွေဒူမတွေလည်းဒီလိုပဲကြော်ခဲ့ရတာဒါကျောင်းသွားပြန်လာတာနဲ့ကျူးရှင်ကျူးရှင်ပြီးတာနဲ့ guideကျမတို့လိုထုတ်စည်းတိုးတာတွေဘာလောက်တာတွေတစ်ပင်တက်တာဘာညာကျမတို့ကငယ်တော့ဗျောင်းဆန်အောင်ဆော့တာဘာမှမရှိဘူးသူတို့သိတော်မူအားရှင်အားရင်ဖုန်းလေးတစ်လုံးနဲ့ဂိမ်းနဲ့ပဲကြည့်လိုက်ရင်ငယ်ငယ်လေးနဲ့မျက်စိကမုံကျဲဥတော်ဖို့အကြီးတွေလွဲတော့ခါကကိုင်းဟုတ်တယ်လားသူတို့မှဘာကာယဗလမှမရှိဘူးအဲ့တော့ကြာကလေးဖြစ်ချင်လားဆိုဖြစ်ချင်မအောင်အဲ့တော့တန်ဝေကရလားဆိုတော့တန်ဝေကတော့ရတယ်ဒါပေမဲ့ကုသိုလ်လုပ်ဖို့ဆိုရဲအတွေးတော့မဟုတ်ဘူးလေဟုတ်တယ်လားဒါဆိုမစိုးဇမမင်းစီရရင်အဲ့လိုဖြေနော်ပို့တဲ့သူတွေတွေ့ရင်ဟောတဲ့အိုးကြီးကုသိုလ်တေဖို့နာဖို့တေဖို့နီးလာပြီဆိုပြီးတန်ဝေကရလားတဲ့ဆိုတော့ရလားရတယ်သူပဲအိုတာကိုမအိုဘူးဆိုပြီးတော့မေ့နေတာဟုတ်ပြီနော်အဲ့ဒီလိုသတိထားပြီးတော့ငါအိုဖို့နေလာပြီဆိုရှေးတုန်းကတော့ဇရင်တစ်ချောင်းချူပြီဆိုတာနဲ့တေမင်းအလံစိုက်ချေပေါ့ဆိုပြီးတန်ဝေကရပြီတောထွက်သွားတာခုတော့ကျမတို့ကဇရင်တစ်ချောင်းဖြူရင်စံပွင့်စံပွင့်နာစံပွင့်နေဆိုစံပွင့်နာနှစ်ချောင်းဖြူစံပွင့်နှုတ်သုံးချောင်းဖြူစံပွင့်နှုတ်ဆယ်ချောင်းဆယ်ငါးချောင်းနှုတ်ဟေနှုတ်ဟေနှုတ်ဟေနောက်တော့ခုမရတော့ဆေးဆိုးပြီးတော့တန်ဝေကမရဘူးဆိုရမပင်စီသွားရင်ကြာရှုံးမှာပဲနာသူတွေတွေ့ရင်ဆိုဆေးရုံနေသွားရင်နာသူတွေမတွေ့ဘူးလားတန်ဝေကရလားငါလဲနာအောင်မယ်လို့တန်ဝေကရလားဆိုရှင်ရမမင်းနဲ့မရခဲ့ပါဘူးဆိုဒါဆိုသေးသူတွေတွေ့ရင်ကောတဲ့တန်ဝေကရလားဆိုသူသာသေးမယ်ကိုမသေးဘူးလို့ထင်ပြီးတော့မိမိရော့ရော့ပဲနေခဲ့ပါတယ်အဲ့ဒီအချင်းသာငရဲရောက်တဲ့သူကဒါဆိုရင်အကျဉ်းသမားကိုအကျဉ်းတော်မှာကြာနေတဲ့သူတွေတွေ့ရင်ကောအကျဉ်းတော်မှာကြာနေတဲ့သူတွေဆိုရင်လေတချို့ဆိုလက်ထိတ်တချို့ဆိုရင်ခြေပါဟလာခတ်ထားတာမရှိဘူးလားထောင်းနေရဟလာတန်တန်းကြီးကြားထဲမှာနေရင်ကောအော်ငရဲဆိုရင်ဒီတဲ့များစိုးမယ်လို့အတင်တန်ဝေကရခဲ့သလားဆိုရင်အဲ့ဒီငရဲကြတဲ့သူကတန်ဝေကလည်းမရပါဘူးဆိုရင်ငါလွတ်ထားတဲ့ငါးခုနဲ့တောင်တင်တန်ဝေကမရပဲနဲ့ကုသိုလ်ဘာလုပ်ခဲ့ဘူးလဲဆိုသူ့မှာဘာကုသိုလ်မှမလုပ်ခဲ့ဘူးဆိုရင်နဲ့အဲ့ဒီယမမင်းကစဉ်းစားတယ်တဲ့ဒီပုဂ္ဂိုလ်ဘာတစ်ခုခုကုသိုလ်သူလုပ်တာမေ့နေလို့ရှိရင်ရှိမဲ့သူ့ကိုမြအမြဝေဘူးသလားလို့စဉ်းစားတယ်အဲ့ဒီအချိန်မှာအမြဝေဘူးရင်ယမမင်းကသူကတတိရလာရတယ်ဆိုရင်တင်ဘယ်တော့ကငါ့ကိုအမြဝေဘူးတယ်လေဆိုအော်ဟုတ်သားပဲဆိုတာနဲ့ကုသိုလ်တတိယလိုက်တာနဲ့ငရဲမကြီးကိုမသွားရဘဲနဲ့သူကုသိုလ်ကြောင့်လူဘုံကိုသွားမလားနတ်ပြည်ကိုသွားသူညွတ်တဲ့အတိုင်းပြန်ဖြစ်သွားတော့ငရဲမကြတော့ဘူးဒါဟုတ်ပြီနော်ဒါကြောင့်ရှေးလူကြီးသူမတွေကကုသိုလ်ကောင်းမှုလှုပ်တိုင်းလှုပ်တိုင်းဤတို့ပြုကမျက်ပုံညောက်လေယမရာဇာဒေဝရက်ခအိန္ဒဘုံမှာဆိုပြီးယမမင်းကိုရောအမျှဝေရလားမဝင်ရငရဲဟုတ်လားနတ်တို့တင်းတကြမင်းလူမြေတင်းပြည့်ရှင်မင်းငရဲတင်းယမမင်းတို့ဆိုပြီးအမျှဝေတာဒီတိတ်ပဲပဲအဒေဝဒုတာတုတ်တံမှာမြတ်စွာဘုရားဟောထားတာအဲ့ဒီဒေဝဒုတာတုတ်တံကိုနာကြားခွင့်ရတယ်ကိုရင်လေးရအဲ့ဒီအချိန်မှာငရဲရဲ့ဒုက္ခပြောပြီအဲ့ဒီလိုမှကလေးသူအိုသူနာသူတည်အကျဉ်းသမားဆိုတဲ့ယမမင်းရဲ့တမန်တော်ငါးဦးနဲ့တွေ့တာတောင်မှကုသိုလ်တွေကိုမသတိမရဘူးဆိုလို့ရှိရင်နဲ့အဲ့ဒီအခါယမမင်းကညနာလွှဲလိုက်ပြီတဲ့ညနာလွှဲလိုက်ပြီဆိုရင်ဘာလုပ်လိုက်လဲသူ့ရဲ့အကုသိုလ်ကံအတိန်နဲ့ပေါ်မူတည်ပြီးတော့ငရဲဒိန်းတွေကငရဲပုံဌာနကိုခေါ်သွားပြီတဲ့အဲ့ဒါကြောင့်ဒီနေရာမှာယမမင်းဆိုတာတခြားမဟုတ်ပါဘူးတဲ့ဝေမာနိကပြိတ္တာအတုရာမင်းမပြိတ္တာအကြီးစားကိုအတုရာလို့သုံးတယ်။ဒါကြောင့်ဝေမာနိကပြိတ္တာအတုရာမင်းကြီးပါပဲတဲ့။ဘယ်ထဲမှာပါလဲဆိုရင်သတုမဟာရိနတ်ထဲမှာပါဝင်ပါတယ်တဲ့။ယံခာနတ်စည်းစိမ်ကိုခံစားပါတယ်တဲ့။ယံခာတော့သူကမကောင်းမှုရဲ့အကျိုးကိုဘယ်လိုခံစားလဲ။
ပြိတ္တာတွေလို့ခံစားရတယ်ဆိုအတုရကေအကြီးစားတွေနဲ့တူတယ်ပေါ့ပြိတ္တာကြီးစားတွေအတုရကေပဲလေနေဆံညခံကြားဘူးလားယင်အဲအဲ့တော့ယမမင်းဒီတကယ်တော့စတူမာတွေနဲ့အနွယ်တွေပါဝင်နေနဲ့ကြီးတော့မဟုတ်ဘူးနဲ့အနွယ်တွေပါထားတယ်ယံခာနတ်စည်းစိမ်ကိုခံစားတယ်ယံခာမကောင်းမှုရဲ့အကျိုးကိုပြိတ္တာတွေလို့ခံစားတယ်ယမမင်းဒီတယောက်တည်းရှိတာမဟုတ်ဘူးတယောက်မကအများအပြားရှိကြတယ်ငရဲဘုံရဲ့တကားလေးဘက်မှာယုံဆိုင်ကြပြီဘာလို့ကြလဲစစ်မေးကြတယ်သူတို့အားလုံးဒီတရားဆောင်တော့မင်းကောင်းမင်းမြတ်များဖြစ်ပါတယ်ခုနကလည်းပြောပြီးပြီလေဟုတ်ပြီနော်နောက်တစ်ခါကျမတို့ငရဲဒိန်းနေအကြောင်းလည်းပြောပြီးပြီငရဲဒိန်းဆိုတာစတူမာရဲ့နတ်မျိုးထဲမှာပါနေတဲ့ဘာတွေလဲနတ်ဘလူးတွေရက်ခိုက်တွေဖြစ်ပါတယ်ဘလူးတို့ရက်ခိုက်တို့လေ။နော်ကျန်းတန်းလေ။သူတို့ရဲ့တာဝန်ကနံပါတ်၁ကငရဲကြတဲ့သူတွေကိုမလုပ်ရလေ။ယမမင်းထံပို့ခြင်းတာဝန်ရဲ့။ပြီးရင်ငရဲကြသူတွေကိုနှိပ်စက်တဲ့တာဝန်နဲ့။နားလည်သွားပြီနော်။အဲ့တော့ဒီပုဂ္ဂိုလ်ဒီတကယ်လို့ငရဲကြသွားပြီဆိုပါစို့။ငရဲကြတဲ့နေရာဘယ်ငရဲကြသွားလဲဆိုရင်သင်္ဆိုးငရဲကြပြီဆိုရင်သင်္ဆိုးငရဲအကြောင်းပြောတော့သင်္ဆိုးငရဲကိုကြသွားပြီဆိုငရဲဒိန်းတွေကအဲ့ဒီငရဲသားကိုခေါ်လာပြီတဲ့ငရဲသားကိုခေါ်လာပြီးရင်မလုပ်လဲဆိုရင်အဲ့ဒီငရဲသားတွေကိုငရဲဒိန်းတွေကရဲရဲဆက်ဆက်နဲ့သူကတက်ကြဖြတ်ကြတယ်ဘလို့ပဲတက်တက်မသေးဘူးဓာတ်နဲ့ခုတ်ချလိုက်ပြတ်ထွက်သွားမယ်ဒီမှာဆိုရင်လူပြေမှာဆိုရင်တစ်ချက်ခုတ်လိုက်သေသွားပြီပြီးပြီဟိုမှာတော့ခုတ်ပြတ်လိုက်တယ်ခုတ်ပြီးရင်ဗာပြန်လုပ်လဲအဲ့ဒီခုတ်တဲ့အချိန်မှာနှိပ်စက်တဲ့အချိန်ကြလို့ရှိရင်သူကတေပြမန်းနာကျင်တဲ့တန်ခံလိုက်ရပြီးပါဖြစ်လေပြန်ရှင်သွားပြန်ပြီအဲ့ဒီမှာငရဲမှာငရဲသားတို့ရဲ့အကုသိုလ်ကံမူတည်ပြီးတော့ငရဲခွေးတွေလည်းရှိတယ်တရစ္ဆာန်မဟုတ်ဘူးနော်ငရဲခွေးကြီးတွေငရဲခွေးကြီးတွေရှိမယ်ငရဲကြီးကန်းကြီးတွေရှိမယ်ငရဲပုံးကြီးတွေရှိမယ်ငရဲလင်းတာကြီးတွေရှိမယ်အဲ့ဒါတွေအကုန်လုံးကလည်းတန်နှုတ်သီးတွေတန်ခြေသေးလက်သေးတွေနဲ့ပဲအကုန်လုံးโอ้จ้วงๆๆๆๆๆไก่ซ้าไปซ้าไล่ไปซ้าพี่ตัวหิตวยฤตันฤเนี่ยตีตัวไปพี่บาเปลี่ยนลงเปลี่ยนสิบลูนี้เนี่ยตะตะไม่ตีနိုင်เบ้อะพันปันอะแท่ๆอะแท่ชีดองเยโกตินซูงเยเออตินซูงเยโกจะตัวไปสู้หิตูอ่ะบลูเวตะตะไม่ตีเบ้เนี่ยอะพันปันแท่ๆอะแท่ชีดินอกตะคูกาကာလတုံငရဲကာလတုံငရဲဆိုတာဒီစလုံးမောင်းမှာဒါလာကြီးနော်ဒါလာကြီးလာကြီးလာကြီးဖြစ်တဲ့အတွက်လာလို့ရေးလဲအတူတူဒါလာလေးဒါကလာကြီးဟုတ်ပြီနော်ဒါကြောင့်ဖန့်ရင်ဘယ်လိုဖတ်လဲကာလတုံဓမ္မမင်းကြီးတို့ရဲ့စာအုပ်မှာဘာနဲ့ရေးထားလဲလာနဲ့ရေးထားတယ်အတူတူပဲကာလတုံတကယ်တော့ကာလတုတ်ဆိုတာတုတ်တာဆိုတော့ကာလဆိုတဲ့အချိန်ကာလကိုတုတ်စားတာဖြစ်ပါသည်လို့သွားလို့မရဘူးတုတ်ဆိုတဲ့စကားလုံးကဘယ်ရလာလဲတုတ်တာကနေလာဒါကြောင့်ကာလတုတ်တာဆိုတဲ့ပါဠိကလာထားတာဒါကြောင့်ကာလတုတ်တာဆိုတာတုတ်တာဆိုတာမြင်းတန်မြင်းတန်မြင်းကျိုးကာလတုတ်တာကာလတုတ်ဆိုတာကသစ်သမားတွေသစ်ခုတ်တဲ့သူတွေကျမတို့ furniture တွေပြည်ဘောကတွေလောက်တာကိုလက်သမားလို့မခေါ်ဘူးလားခေါ်ရနော်လက်သမားတွေဒီဇပွဲလုံးမယ်ကလထိုင်လုံးမယ်ဘာညာလုံးမယ်ဆိုရင်ဘာလုံးကြလဲဆိုညင်းချိုးညင်းချိုးလို့ခေါ်တယ်လေဘာခေါ်လဲဆိုတော့ပေချိုးခုခေတ်ကပေချိုးတုံးနေရှေးတုန်းကတခုတခုဖြတ်ရင်တဲ့အောင်လုံးတာတိပိကိုလည်းတဲ့အောင်ဖြတ်တယ်ဆိုညင်းတားရတာလေညင်းချိုးခေါ်တယ်အဲ့ဒါကိုရှေးတုန်းကညင်းချိုးလို့တုံးနေခုခေတ်ကျမတို့ကတော့ပေချိုးလို့တုံးတာပေါ့ဟုတ်တယ်နော်ပေချိုးတွေနဲ့ဘာလုံးလဲဆိုတိုင်းတိုင်းပြီးလို့ရှိရင်ဘနဲ့လက်မဘနဲ့ပေးအဝိုင်းလုံးမလား၄တောင်လုံးမလားကြိုက်တာလို့တတ်မှတ်ကြတယ်တတ်မှတ်ပြီးလို့ရှိရင်မလုပ်လဲဆိုအဲ့ဒီအတိုင်းကိုဖြတ်တောက်ကြတယ်အဲ့ဒီကာလတုံငရဲကိုကြပါတဲ့ငရဲသားငရဲသူတွေကိုထူးကြတယ်အဲ့ဒီငရဲသိန်းတွေအကုန်လုံးကထုံးစံအတိုင်းပဲသင်္ဆိုးငရဲရဲ့ဆင်းရဲဒုက္ခအတိုင်းပဲငရဲကိုကြလာပြီးဆိုကာလတုံငရဲရဲ့အရှိတကားကနေဝင်သွားပဲဖြစ်ဖြစ်အနောက်ကပဲဝင်လာလာတောင်ဘက်ကဝင်လာလာမြောက်ဘက်ကဝင်လာလာဝင်လာတဲ့မြငရဲသားငရဲသူတွေကိုငရဲဒိန်းတွေကမလုပ်ကြလဲဆိုအနောက်ကခွေးနဲ့ကြီးတွေနဲ့
Let them lay a laddy, Lando Daru, Kain Sound Bilosin, at the Gong Lighter, May Lighter. Hello, Naya Daria, Baluales, Noga Query, Ned Lenet and the Kain Bido, Lighted Red of Pijar, Pijar, Hojaro, Tizumi, and Jada Netta, Tabilosin, Biandesin, Mati Machindi Doka, Truka Makomachindo, Kahadonga Yajale, Tijame, and Nogani Light Bilosin, Leja, Doa Yene, Query, Ned Kain Sadi, Babalus, adding a Yetau. อะนี่จ่านี่แหละงเยดิ้งเนี่ยจม้าผัดจีเลยตรุอ่ะจ่ะอินจิเนียร์อยู่ล่ะไม่ติดล่ะจม้าซินซาล่ะอะนี่งเยดาริโตรุอ่ะไอ้บ้าเตยะต้ายเนี่ยเปโจเนี่ยต้ายไปโลชิงซวยๆต้ายเนี่ยต้ายเมเตเรต้ายเนี่ยต้ายเมขาวโหต้ายเนี่ยต้ายเมต้ายมีดาเนี่ยอ่ําๆเลยไม่มีอะนี่ไอ้ตันแค่ตอกไปเลยแค่ตอกไปเลยสอ เปียดตรงอ่ะรอเป็ดตัวอีเป็ดตรงอ่ะเลยนานาจริงๆคันยะเมอ่อเนี่ยเมปี้บาเปลี่ยนลงเปลี่ยนเสร็จอัตแตเปลี่ยนชิเมียนอยู่ไอ้งเยโหจะตะเมียงงเยดาดิตะเชิงเนาะเปโจเนี่ยอไตคันอยู่เป็ดตอกซินเจเนี่ยนาจิมุคันซาอ่อเฮเนี่ยเลยงเยโหกาลาตรงงเยจาผู้อ่องเปียดเนาะนอกแต่ค่ะ ติงกาตะงเยดาเจ้าดีมากาละตุงเยซะติขุตมะไกซองทาตอมีนโจเพียงต้ายดาเพ็ดตอกขุชิงโกขันยะเลยจีเปถาละเกนาวตะคูกาติงกาตะงเยเนาะติงกาตะงเยจ้ะรอติงกาตะงเยโหจ้ะหยอกละเลยงเยตางเยดูรีตีเดตะมะเมษวยเมียติงกาตะเนาะติงกาตะโหบีเนาะไอ้ติงกาตะงเยโหล่วยๆเปียวเยต้านทองจิ่งงเยหลุตองมา อันนี้ไงยังทางไงยังดูเรดีซาเรมาเยี่ยทาร์เลยจังมาเปลี่ยนเบี้ยบยาละลีอันนี้ไงยังทางไงยังดูเรดีบาลูอะไรสักกูยูเซน่ากูยูเซน่าอันนี้สิเดตามยีเบียนมาตัวอกงลงเหนียวทาร์เลยแต่ว่าเหนียวทาร์เลยคาที่เหนียวทาร์เลยกูยูเซน่าเนี่ยเดตามยีเบียนมาคาที่ตัวเหนียวทาร์เราตัวอะไรลงลงไม่ยากหรอกอ่ะพอไปไม่ทัน อะไรเฉยมาอาเชียเอเยกันนี่อะไรอันนี้นี่ลองนี่เลยตันทองยี่อ่ะเจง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 สูบีรออลาบีตัวรู้อกงงกูแล้วเจงเสร็จเนี่ยเจงเดือดเจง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 สูบจีก้าวไปที่ตัวเลยอันนั้นที่อะไรเฉยมาอาเชียเอเยกันลาเรตันทองยี่อ่ะเจงตัวเรอเฉยมาอกงงอ่ะบาดเจ็บเลยปีอาเช่บีรอตัวรีทรวบีรอโฮเบยเอาตัวเรอเฉยมาตัวรู้อกงงอ่ะบาดเจ็บเนี่ย อันนั้นเพื่อการนี้ยาวกว่าเรื่องนั้นว่าบางอย่างนี่เลยเจงเจงเจงเนี่ยล่ะเจงบีโร่อาเชียเนี่ยอันนั้นอัตวานเนี่ยเปลี่ยนเข้าดูเข้าเปลี่ยนแต่ทองยี่เดียเจ๊เฉยเจงคันยี่อะไรเงี้ยกูติงกาจ้าเงี้ยเก๋เป็นเงี้ยเลยแต่ตามเลยช่วยจ้าล่ะปนน้องบีโร่แบบน้องเด็กค่ะบางเงี้ยเลยสวยรอรู้ว่าเงี้ยมั่ง รอรู้ว่าไงยังบอกบางไงยังตัวเองทุกอย่างก็ยิ่งช้ารอยากเอาแต่เช้านี้อย่าว่ายรอรู้ว่ารอรู้ว่าดูอะไรจะเข้าใส่เสียแต่ช่วยใส่เสียเลยยี่เด็ดแต่ช่วยอะไรเต็มซาบีบ้านนั้นไม่ได้เว้ยเนี่ยไม่แน่ใจส่วนนี้รอรู้ว่าเราไหม อะไรจะเข้าตัวไหนมาเลยชี้เลยอะไรลูกคอยไล่มาละมองคอยไล่มาละกุยสารุมีรอไหมเนาะอะไรรอรู้ว่าจะมาดีไปเนี่ยตัวอะไรจะเข้าคอได้กูคอยไล่มาไปมาไล่ตัวเนี่ยเนาะคิงคอยไล่มาไปเลยมาไล่เนี่ยรอรู้ว่าจะมีเจ้ามีเลียนอีกาเลยเบลล่าตัวละกูเบาตัวเลยตัวละสัปปะลูกเดียวมาตัดตัวเดียวมา ดวาระหูตีเมสิพี่เดดวาระตัดตันเนาะยูยูอปาวเจียวเมยีจี้อ่ะเนี่ยสีกาเนี่ยเป่ายีด้วยเมยเนาะนากาเนี่ยเป่าเนี่ยข้างอ่ะปะซักกาเฮ้ยอปอบายมาดวาระดวาระที่ข้างนั้นกูเลยมาไม่ใช่เอาไปมาชูชูเป่าดาจะเป่าอีวันดวาระจะเป่าเป็นเนี่ยเป่าดวาระกูเป่า ดวาระกูบ่าวเนี่ยกูบ่าวกูเลยมีเจ้ามีเลียนดีกันเงี้ยทางเงี้ยดูดิเจ้าผู้กองมาอะไรมาเงี้ยมีดีสิเงี้ยมีดีเงี้ยมีเลียนเนี่ยกูรู้ว่าดวาระกูบ่าวกูบ้าลูกเลยวิ่งเอาเต้าหลังไปรอแกรายูว่าจะซาซาเนี่ย
哦，那比米面看比罗对呀的我也够对多比没把变皮变细都阿姑都干嘛够没钱他的米老看比罗对呀的因为都没有米在他的那样追三里巴里他讲这么说钱路的路人叫父的高明钱路的路人卖的数比数不来那么数了那天嘛巴里的巴里高明的他提他那啊啦年纪了都路来路老年比罗对呀那么对呀了多米的老年对呀的他杀的杀的片然后罗路啊你也说抓了高包高米到米脸的文比罗老年看米对呀的你也马哈说马罗路瓦加罗的米到米脸的抓了高包高拉拉莫菲的米高米贵的说没几钱的一些马里巴的米到米脸的明文的白阿伯伯的我也伯伯的那的老都把路帮家没收益米边边的没切腹把路的明文文的呢切了没切腹啊一些马里米的老拿来看不罢的西部老拿路米部老拿路看不罢的都都这卡的里嘛帮他了喷他来路这么说米够哈达不不那么不了他说马哈罗路瓦家人呢而你家有的你也当你也都是抓到国宝车过米够的米贵的呀文明比如不浪塞片比如哦很厉害的你也有了把路口的马哈罗路瓦你也好比呢马哈罗路瓦给大叫撒这人罗路瓦的哭马哈罗路瓦嘎这库撒这一丁苏也嘎拉都也丁嘎大也得得死多了丁苏你也拍满他的得心呢嘎拉都你就扎的看米罗嘛贴到得看样的丁嘎大心呢脑袋脑衣的这多的比拉比罗路瓦抓到国宝龙骨米到米脸的位呢马哈罗路瓦抓到国宝龙骨米公位的位米老面的后边呢拉比大本那给阿莲那把的别话了没大本那大本那叫了这件事看了但这件事的上来嘛也查了产品龙老师的但这件事的说你也叫了这话一点来记得给你妈妈呗产品龙老师的爷爷你的但这件事的嘛修顿看呀了哎但这件啊又有但这件事所以苏比罗拿了呗是吗哩好了这妈没说的阿金你给哪里阿金给男人不对嘛啦当着金说的个爷爷你的当着金说的爷爷你啊碰他的当着金嘛啊再看一下说的呀把屁来这妈没说的呀把屁嘛嘞不比咯输嘞输没不嘞不没拿嘞拿没老嘞老没好啦阿里个爷爷大本呐下面咯马哈是罗巴片的不得大门啦不收罗门马巴哈马哈大门那叫罗哎你爷爷大爷爷爷爷爷爷哎你爷爷大爷闹过胡闹的亏那几里巴里呢啊真来不了啊没来的路别开呢别有别开来说单朝你太过得死的单朝你有忙得忙得这个爷爷大爷论来没你呢别有这样的单朝你不嘛这多的单朝呢有有米几朝没不呢你你把你家里的当年没不呢而你单朝没有这多比的一卡朝当天要的一切嘛这就话的阿姑都干仗就是最高难这就是阿姑都干仗干这嘛你梦在啊带位不来的当天要比嘛带来未来有的当前人嘛叫做巴里亚西他的大本那个带着今年没不啦阿姑马哈扎本那嘞，八百多嘛，单只金咩？哎，单张金嘛，晒你的，单只金是有八六嘞。为比如标价嘞个，扫土木苗价嘞，扫土在嘞晒钱晒咩？卡嘞个晒钱晒咩？好得啦，切到个晒米的是咩？单那抢老单只金那抢东娘啊，这个龙哦，大比如晒大的嘞是咩？大本那龙啊咯，单只金个晒白晒表，太米了，你开嘛？马哈扎本那叫做当那代亚的嘞，当代比罗马，利亚代欧嘛，代比罗马，阿个代的进步，好啦，赛前的崩山的加油的，我也把给追上喏，
ဘယ်ငရေတိုက်တယ်လဲဆိုလာပြီအဝီစီတဲ့အဝီစီလေးအကြောင်းပြောပြအဝီစီဆိုတာအအပေါင်းဝီစီအအပေါင်းဝီစီအဆိုတာ negative မရှိတဲ့အဆိုတာမရှိဝီစီဝီစီဆိုတာအကြာအကြာဝီစီဆိုတာအကြာအကြာဘယ်နှခုလဲဆိုသုံးခုငရေမီငရေတတဝါဆင်းရဲဒုက္ခတွေအဝီစီငရေမှာငရေမီသည်အကြာမရှိဝီစီရဲ့အဓိပ္ပာယ်ကဘာလဲအကြာဝီစီရဲ့အဓိပ္ပာယ်ကအကြာဝီစီသည်တော့ကြဝီစီဆိုသည်မှာဝီစီမဟုတ်တာဖြစ်ပါသည်မဟုတ်ဘူးနော်ဝီစီဆိုတာပါလေအကြာအဆိုတော့ပါလေမရှိဒါကြောင့်အဝီစီကိုဖတ်ရင်အကြာမရှိအဝီစီလို့ဖတ်ရမလားအဝီစီလို့ဖတ်မှာအဝီစီစံကျင်ပဲ negative ကြရင်ဖိရတယ်ဒါကြောင့်အဝီစီဆိုရင်စံကျင်ပဲမဟုတ်ဘူးဝီစီဆိုတဲ့အကြာအမရှိဒါကြောင့်အဝီစီလို့ဖတ်ရတယ်နော်အဝီစီဆိုတာအကြာမရှိဘာအကြာမရှိလဲသုံးမျိုးအကြာမရှိတဲ့ငရေမီအကြာမရှိဆိုတော့ခုနကတာပနာတို့ဘာတို့ကြရင်ငရေမီတွေအတာပနာတယ်လေဟိုဘက်မှာရောရူဝါတို့ဆိုမီးတောက်မီးလျံအမြဲရှိတာမဟုတ်အဲ့ကြာမှာလောင်တာတင်ဆိုးမှာမီးတောက်မီးလျံမရှိဘူးကာလာတုံမှာမီးတောက်မီးလျံမရှိဘူးတင်္ကာတမှာမရှိဘူးလေဟုတ်တယ်လားဟုတ်ပြီနော်ရောရူဝါကြတော့မီးတောင်မီးလျံကဒွါရ၉ပောက်ဝင်တယ်လေမဟာရောရူဝါကြတော့အခိုးငွေတွေဝင်တယ်လေဟုတ်တယ်လားဟုတ်တယ်နော်တာဗနာမီးတောင်မီးလျံမရှိဘူးတန်တကျင်သွားတာမဟာတာဗနာတောင်ပေါ်တက်ပြီးတော့မှတန်တကျင်ကိုစိုက်တာမီးတောင်မီးလျံအဝီစီကြတော့မီးတောင်မီးလျံငရဲမီးသည်လွတ်တဲ့နေရာတနေရာတော့မရှိတဲ့ငရဲအဲ့ဒီအဝီအဝီစီငရဲမှာငရဲမီးသည်အကြာမရှိဆိုတော့ဘာကြီးလဲရဲမီးတွေအကုန်ရှိတယ်ငရဲသားငရဲသူတတဝါအကြာမရှိဆိုခုကျမတို့ထိုင်နေတာအကြာရှိလားဘေးမှာ၃ယောက်ထိုင်နေပေမဲ့ကြားလေးရှိသေးတယ်ဟိုကြိုက်မုံညင်းစေးပလင်းထဲမှာမုံညင်းစေးတွေထည့်ထားရင်လှုပ်လို့မရသလိုဗစကားကြက်ကြက်ကလေးစီးရတဲ့အခါကြိုက်အာယုံပြုတ်နောက်ခုတင်းနှန်းလွင့်အတန်ကူးသွားရင်လည်းအာယုံပြုတ်လို့ရတယ်ကြက်ကြက်သိသိကလေးတိုးရင်ကြီးမများနဲ့ဩအဝီစီငယ်ခုကခဏလေးပဲကြက်တာခဏလေးကြက်တယ်ဆိုတော့လှုပ်လို့ရသေးတယ်လေဟုတ်တယ်လားကိုနားလိုက်တထောင်လေးပါနဲ့တွက်လိုက်ရသေးတယ်ခိုးမှာတွက်ချင်ရမရှိဘူးပြောပြတာအကြာမရှိအောင်ခဏမဟုတ်သူ့ရဲ့ဒုက္ခမကုံမချင်းလှုပ်မရအောင်ငရဲသားငရဲသူတွေများဆိုအဝီစီငရဲကြတဲ့သူနည်းလားများလားတွေးကြည့်ရနောက်တစ်ခုကြားရောက်သွားပြီးစည်ရဒုက္ခလဲအကြာမရှိဆိုတော့ဒလက်ဆက်ခံရတယ်တဲ့ဒါကြောင့်အဝီစီငရဲသည်ငရဲမီအကြာမရှိတတဝအကြာမရှိစိရဲဒုက္ခအကြာမရှိသောအရက်ကိုအဝီစီငရဲအဝီစီငရဲကိုကြားရောက်သောပုဂ္ဂိုလ်များကိုပြောပြပါဆိုရင်အမေတတ်သောသူများအဖေတတ်သောသူများယဟန်တာကိုတတ်သောသူများမြတ်စွာဘုရားကိုသွေးစိမ့်တရားလို့သောသူများတန်ဃာတင်းခွဲသူများခြုံပြောရင်ပိစာနန္ဒရိယကံကြီးငါးပါးကျุလို့တော်သူတိုင်းသည်အဝီစီကိုကြားရောက်ပါသည်ရပြီနော်ဒါဆိုရင်ငရဲကြီးရှစ်ထက်ငရဲကြီးရှစ်ထက်ရဲ့အရှိအနောက်တောင်မြောက်တစ်ထက်တစ်ထက်ကြားတဲ့မှာဩဒရငရဲအဲ့တော့သူ့ရဲ့အကုသိုလ်ကံပေါ်မူတည်ပြီးတော့ငရဲရဲ့ဒုက္ခတွေဆိုတော့ဒါဆရာမတော်သန်းသန်းလွင်ကဓမ္မမိတ်ဆွေတို့ကိုတက်တန်းနေမတင်ရသေးဘူးနေနေလေးနားလည်အောင်ပြောအောင်ငရဲဒီဒီတတန်းကာလာတမှတ်လို့မရအောင်မမြဲတတန်းကာလာတမှတ်လို့မရအောင်သေဆိုးငရဲရဲ့တရက်24နာရီသင်ဆိုးငရဲမှာဇမမင်းကြီးကနေအသိငရဲသားငရဲသူသင်သည်သင်ဆိုးငရဲတရက်ကြစေဟာတရက်ဆိုတာ24နာရီပဲလေဆိုပြီးတော့မပြောသွားနဲ့တင်ဆိုးငရဲရဲ့တရက်သည်စတုမဟာရင်းနတ်သက်900ပဲစုမာရင်းနတ်သက်900လူသက်9000သည်တင်ဆိုးငရဲတရက်
ဘယ်နဲ့တော့လူအသက်နဲ့ပြောရင်ကိုသန်းဒါဆိုရင်တင်းစိုးငရဲ့တနာရီလို့ပြောရင်မြောက်ယူရတော့မှာစားယူလိုက်တော့ဗောတနာရီဆိုတော့တက်တာပါမလားမတက်တာဘူးကာလသူငရဲ့တရက်ဆိုတာတောင်ရင်သာတောင်ရင်သာတသက်အဲ့ဒီလိုတွေ့ရမှာဟုတ်ပြီနော်တခါဒီနေရာမှာသင်္ကာတငရေရဲ့24နာရီသည်တာဝရင်သာရာမာဘုံတသက်သူတိတာဘုံတသက်စသည်ဖြင့်တွက်သွားရင်နောက်ဆုံးအဝေစီငရေရဲ့တရက်သည်ပထမဇန်3ဘုံနဲ့သွားတွေ့တော့မှာပထမဇန်3ဘုံရဲ့တက်တန်းသည်အဝေစီငရေရဲ့တရက်ဒါဆိုရင်အဝေစီငရေမှာတတန်းကာလတမတ်မရလောက်ကြာသွားတဲ့အရှင်ဒီဝရကြီးတို့ဆိုရင်ဒီကဘာကြီးပြတ်သွားပြီးရင်တောင်မှမပြတ်တဲ့ကဘာပြောင်းအောင်ပါလေဒါကြောင့်ငရေရဲ့တတန်းသည်အတ္တိတကြတတန်းကာလတမတ်၍မရအဲ့တော့သူ့ရဲ့အကုသိုလ်ကံမကုန်မချင်းငရေမာကြီးမှာဆင်းရဲဒုက္ခခံရမယ်ငရေမာကြီးကနေဆင်းရဲဒုက္ခကုန်သွားပြီဆိုရင်တဲ့ခုနငရေသားငရေဒိန်းနေရာလဲတောက်လျှောက်လိုက်နေပါလေလိုက်ရင်းနဲ့သူတို့ပြေးလဲမရှိဘူးသူအကုသိုလ်ကံကုံသွားခဲ့ရင်းနဲ့အဲ့ဒီအရှိအနောက်တောင်မြောက်ထဲကသူပြေးတဲ့လမ်းကနေငရဲမကြီးရဲ့တကပေါက်ပွင့်ထွက်လာပါလိမ့်မယ်ပွင့်ပြီဆိုရင်ဒီငရဲမရဲ့တက်တန်းကုံပြီပေါ့အဲ့ဒါဆိုသူကဗာလဲအရှိပေါက်ကနေထွက်သွားရင်ငရဲမရဲ့တက်တန်းကုံပြီမဲ့ငရဲငယ်ရှေ့ဆောက်နေငရဲငယ်သူပါဠိလိုငရဲငယ်ကငရဲငယ်ဩဒဒဆိုတာတွေ့လားဩဒရဆိုတာအမြားဩဒရဆိုတာအငယ်မဟုတ်ဘူးဩဒရဆိုတာအမြားဒါကြောင့်အမြားဆိုတော့ငရဲမကြီးကရှစ်ခုပဲရှိတယ်ဟုတ်တယ်လားဩဒရငရဲငယ်ကဘယ်လောက်ရှိလဲငရဲငယ်ကငရဲငယ်ဩဒရပါလေအမြားဆိုဩဒရငရဲငယ်ဒီအမြားကြီးရှိပါလေတဲ့မူလငရဲကြီးရဲ့အရက်လေးမျက်နှာမှာထဝေးကြီးရန်ပတ်လေပြီးတော့တရှိပါတယ်တဲ့ဟုတ်ပြီနော်အဲ့တော့တခါတလေမှာငရဲကြတဲ့တတဝါရဲ့အကုသိုလ်ကံနဲတဲ့အချိန်ဆိုရင်ငရဲမကြီးရဲ့အရန်မှာဩဒရငရဲငယ်၄ခုစီရန်သွားတာရှိတယ်တဲ့အကုသိုလ်ကံတိတ်ကြီးရင်လဲ၅ခုရန်တာရှိတယ်တဲ့ဆိုတော့ကျမတို့အလဲကြရင်ဘယ်လောက်ရန်ရင်ကောင်းမလဲနဲတာယူမလားမရတာယူမလားမနေလာယူမယ်လည်းမသွားဘူးပြောပါဘယ်နဲ့နေလာယူမယ်အဲ့တော့တွေ့တာကျမကလျှက်တဲ့ပြ check လုပ်လိုက်တာဘယ်နဲ့ဆရာမရေဒီလောက်တော့မှတရားတွေသင်လာပြီငရေတကာပိတ်အောင်လုပ်မှာပေါ့လို့ပြောရပါနဲ့နေလာယူယူမလို့လားမယူသေးတော့နော်ဒါကြောင့်ငရေကြီးတစ်ချက်မှာမူလငရေကြီးတစ်ချက်မှာတမျက်နာ၄ခုရံမယ်ဆိုရင်အရှိနောက်တောင်မြောက်၄မျက်နာဆိုရင်16ခုရဲမယ်ငရဲကြီး၈ထပ်ဖြစ်ခဲ့မယ်အဲ့ဒါဆိုရင်ငရဲကြီး၈ထပ်ဆိုရင်128ခုရဲမယ်တနည်းမူလငရဲကြီးတစ်ထပ်မှာငရဲငယ်သည်တမျက်နာ9ခုရံရင်4မျက်နာဆိုရင်20ရဲမယ်၈ထပ်ဖြစ်ခဲ့ရင်160ရံပါမယ်ဟုတ်ပြီနော်ဒါဆိုရင်မနှက်ဖန်ကြမှငရဲငယ်ဒီအကြောင်းပြောပြီးရင်စိတ်ညစ်သွားပြီနော်အဲ့ဒါတခြားတရိစ္ဆာန်ပြိတ္တာအတုရကေပေါင်းဆက်မယ်အဲ့ဒီလိုပြောလာတောင်မှအပယ်လေးပုံကိုသွားကျင်သေးရင်တော့မသွားကြနဲ့တော့เนาะကဲဒါဆိုရင်ကျမတို့ဓမ္မမိတ်ဆွေတို့ကဘာလုပ်ပေးရမလဲဆိုရင်ညီကျမနဲ့အရင်ဆုံးနှုတ်ဆက်မယ်